လုံးသားမာနာလေသူရင်တဲ့ကစကားမပြောလဲပဲကိုတည်တယ်သူဘာပြောမှလဲမမေ့ရလို့ရှိစေကွယ်နားလည်းပြပါမယ်ရွှေမထွက်တော့တို့ဘဝအတွက်ခွင့်ပြုခွင့်ချီလိုက်ပြီးတော့ကိုနောက်ဆုံးမယ်ချီခွင့်ပြုတဲ့တော့ကွယ်ရင်မနာကျင်နာရမျိုးသိလို့ဟန်ဆောင်ပြုံးလေးပြတဲ့နေ့သိလာခြင်းကောင်းသောချစ်ကလေးဘဝငြိမ်းချမ်းစေခြင်းချစ်တဲ့ချင်းတွေလေလုံးသားကစေခိုင်းတယ်ခွင့်လို့ချင်းတွေလေလုံးသားရဲ့အလိုပဲခွဲပိုင်ဆိုင်ရယူဖို့လုံးသားကတောင်းဆိုလေနားလည်းခွင့်လို့ပဲရွှေမထွက်တော့တို့ဘဝအတွက်ခွင့်ပြုခွင့်ချီလိုက်ပြီးတော့ဘုံနောက်ဆုံးမယ်ချီခွင့်ပြုတဲ့တော့ကွယ်ရင်မနာကျင်နာရမျိုးတိတ်လို့ဟန်ဆောင်အပြုံးလေးများတဲ့နေ့သိနေလာခြင်းကောင်းသောချစ်ကလေးဘဝမြင်ချမ်းနေခြင်းရှောက်ခဲ့လမ်းတို့ရှောက်နေရွေးချယ်ချောင်းမကြည့်ရှိဘူးကြမ်းကြမ်းလို့ခက်ခဲမယ်လူချင်းတဲ့ဘဝမျိုးကြမ်းကြတိုင်းဖြစ်လာလေတို့တို့အမှုဘူးတော့ပြည်နာလိမ့်မယ်ဘောပေါက်ရင်ချီနာလိုရာတွေမရလဲလိုအပ်ချင်များလို့ကြည့်ကြည့်ပဲအခင်ပြားကတိနဲ့တွေ့စို့ပြီးဆုံးတိုင်းကောင်းစည်းစိမ်များလောကနဲ့မဆိုင်ဘူးကွယ်ဘုဒ္ဓကြောင့်များခင်ထားတဲ့ရွှေလန်းတွေယုံကြည်ခြင်းတွေနဲ့ဆုံးဖြတ်ပြီးခဲ့လေကောင်းကင်မြို့သစ်ကိုကြည်လူသဘောပေါက်ခဲ့ရင်သွားစို့ချီလိုက်ခဲ့ပါလက်ကမ်းထားတယ်ချီဖြစ်တဲ့ရွေးချယ်ရွှေငွေဘန္တာလိုတာတွေမရလဲလိုအပ်ခြင်းများလို့ပြီးပြည့်သခင်ပြားကတိနဲ့မတွေ့စို့ပြီးဆုံးတိုင်း
လုံးသားမာနာလေသူရင်တဲ့ကစကားမပြောလဲပဲကိုသိတယ်သူဘာပြောမှလဲမမေးရလို့ရှိစီကွယ်နားလည်းပြပါမယ်ရွှေမထွက်တော့ဒုဘဝအတွက်ခွင့်ပြုွယ်ချစ်လိုက်ပြီးတော့ကိုနောက်ဆုံးမယ်ချစ်ခွင့်ပြုတဲ့တော့ကွယ်ရင်မနာကျင်နာရမျိုးသိမ့်လို့ဟန်ဆောင်ပြုံးလေးရတဲ့နေ့သိမ့်လာခြင်းကောင်းသောချစ်ကလေးဘဝငြိမ်းချမ်းစေခြင်းချစ်တွေလေလုံးသားကစေခိုင်းတယ်ခွင့်လို့ချင်းတွေလေလုံးသားရဲ့အလိုပဲခွဲပိုင်ဆိုင်ရယူဖို့လုံးသားကတောင်းဆိုလေနားလည်းခွင့်လို့မယ်ရွှေမထွက်တော့ဒုဘဝအတွက်ရှောက်ခလန်တို့ရှောက်နေရွေးချယ်ချောင်းမကြီးရှိဘူးကြမ်းကြလို့ခက်ခဲမယ်လူချင်းတဲ့ဘဝမျိုးကြမ်းကြတိုင်းဖြစ်လာလေတို့တို့အမှုတွေဘူတော်ပြသနာလိမ့်မယ်ဘောပေါက်ရင်ချီကောင်းပြီစည်းစိမ်များလောကနဲ့မဆိုင်ဘူးကွယ်ဘုဒ္ဓကြောင့်များခင်ထားတဲ့ရွှေလန်းတွေယုံကြည်ခြင်းတွေနဲ့ဆုံးဖြတ်ပြီးခဲ့လေကောင်းပြီမျိုးသိကိုကြည်လူသဘောပေါက်ခဲ့သွားစို့ချီ
Alo mẹ mình làm à chả cái chi rồi chim mà này create nó hiện tại tập chỉ để đấy thì tham mà video create nó này sai này ya mèo bọn nó create mi ta zu này sai này ya mèo cho đủ đủ quá sinh ông mi chả nó có phải đó này mi ta zu ấy nó mi ta đào phiền mi đó chain thu mi đó nó biểu hiện ra đi bao nhiêu ra đi lấy sầu ra đi bộ nó cho nên mình cái bảo cha thế cái trong nhà đi sắp biểu đấy ai thêm mà nó đi chơi này à đi xí đi này ở đây biểu biểu lại chuyện nó ở đó cái bảo này nghe nó sẽ tiếp cận nó sẽ ngáo ở đâu chỉ do ý sự này yêu cầu bị tao sắp phát kia ýว่าဆိုပြီးတော့အာဒန်စီကိုပြန်ခေါ်လာပြီးတော့ဘုရားသခင်ဖက်ဆက်ပြီးတယ်ဆုံးဖက်ပြီးတယ်ဖက်ဆက်ပြီးတယ်စပ်ဖက်ပြီးတယ်စပ်ပြီးတယ်ဖက်ဆက်ပြီးတယ်ဆုံးဖက်ပြီးတယ်အဲ့ဒါအဖျားကြီးတဲ့ဖူးစာနော်လို့တွေ့ရအဲ့တော့ဒီနောက်တော့ဖြစ်ကလူတွေကမစောင့်နေကြအောင်ဘုရားသခင်ရဲ့အကြံစီကိုမစောင့်ဘူးကိုယ့်ကိုရှာကြတယ်ကိုယ်စိတ်နဲ့တွေ့လို့ကိုယ် feeling လာလို့ကိုယ် emotion နဲ့ခံစားချက်နဲ့သွားလာထိတွေ့ရင်းနဲ့သဘောကျချစ်သွားကြအိမ်တော်တွေကြသွားကြတယ်ပေါ့နော်များသောဖြစ်တော့အိမ်တော်ကြီးတွေကဒါမျိုးတွေများတာအဲ့ဒါကြတော့ဘုရားသခင်ဖက်ဆက်ပြီးတယ်လို့ဒီလိုပဲပြောကြတာပေါ့ဒါမဲ့ဟိုတေချောင်းဆူတောင်းလာတေချောင်းစက်ကတ်ထားလာတေချောင်းအပ်ထားလာကိုအိမ်တော်ကြီးကိုဘုရားသခင်ကျွန်တော်နံယူကျွန်မရဲ့နံယူအစစ်အမှန်နော်အယောက်ျားအနေနဲ့ကြတော့သူနံယူပြင်ရမှာမိန်းမအနေနဲ့ကြတော့သူထွက်လာတဲ့ကိုခန္ဓာနဲ့သူအဝင်ကိုရောက်ဝင်မှုလို့တော့ဖူးစာရှင်ပေါ့တကယ် right partner ပေါ့နော်များသောဖြစ်တော့အမျိုးမျိုးချိန်ထိုးပြီးတော့တွက်ချက်ပြီးတော့လေးလာသုံးသပ်ပြီးတော့ဆုံးဖြတ်ကြတာအဲ့ဒါနဲ့ဤဝါချအဲ့လိုမဟုတ်ဘူးသူအဲ့ဒါကိုပြကြီးဆိုအိတ်စီတယ်စားအဲ့ဒါကိုမစင်စားဘူးမရှာဘူးကျူးစားအထုတ်တော့မလုပ်ဘူးတော့သူပဲနေပေါ့ဘုရားသခင်အေးဝါခေါ်လာပြီနော်ဆိုအဲ့လိုမျိုးလေးဆိုဒါပုံစံလေးတစ်ခုတော့တွေ့ရတယ်သူက pattern လေးတစ်ခုနော်ဒါမို့ဟာလည်းဘယ်သူဘယ်ဝါဘာညာပေါ့လေအဲ့ဒါဥစ္စာတစ်ချိန်လုံးရှောက်ကြည့်နေဘူးငါနိုင်ယူများလားဒါငါရဲ့ဖူးစာလားဆိုပြီးတော့ဖူးစာရှင်လားဆိုတစ်ချိန်လုံးအဲ့လိုမျိုးလဲမဟုတ်သေးဘူးလေဆွတောင်းပြီးတော့အပ်ထားတယ်ဆိုရင်ဘုရားသခင်ဆုံးတွေ့ပေးမှာပါတကွေ့ကွေ့တနေရာမှာဆက်ပတ်သက်လာပြီးတော့မှအော်ဒါဒီတယောက်များလားဘုရားသခင်အဲ့ဒါလားအဲ့လိုမေးကြည့်ပေါ့အဲ့မှာဆက်ပြီးဘုရားသခင်လမ်းဖွင့်ပေးလားလမ်းဖွင့်ပေးတဲ့ပုံမှာကိုကတိုးဝင်သွားမယ်ဆိုရင်ဒါဘုရားလုပ်တဲ့အရာလေးဖြစ်လိမ့်မယ်ကိုယ့်ဘက်ကိုလှုပ်ယူထားတာကိုဘုရားအတင်းကောင်းကြီးပေးရတာဘုရားအတင်းမဆရတာမျိုးတွေမဖြစ်စေချင်ဘာလို့ဆိုတော့အိမ်တော်ကြီးတွေမှာလေဟို၄ပုံ၃ပုံက85ရက်ကနေတော့လေအဆင်မပြေကြသူတို့လိုက်သူတွေတနာလုပ်ကြည့်တယ်အိမ်တော်ကြီးတွေအိမ်တော်သေးတွေ85ရက်ကနေနော်၄တွဲမှာ3တွဲကတိတ်ကျင်းတဲ့အားရမှုမရှိမှားသွားလားမသိဘူးနောက်တော့ရတဲ့ပုံစံမျိုးအစိုးရက
Nama isi nilai bio ba edi lori cerong ngero le kute cile dulu enang deri elu bebio rawe no simple le cilu rawe banyak tei mesiu ne no so di makannya lanjang le wedara nasi ngaya kena mesiu limun tu mesiu elu limpe ne tua cule quay ra quả ra bỏ quả xin bia xe lùm nhà này quê nè trụ nè đâu ấy ăn lùm đi là biểu ra một con bốn đồ này mới thiên sáng phía cái kia này sinh bị chán nào đó ông một tí cha suy đau mà tí cha mi vào phía đã right button nó lâu na này ông nó này chụp miêu biểu ông nó này sinh ra nó lâu na này sinh ra không bảo này ông nó này lại qua truyền thống lưu dạo nó lâu na này khán giả gì vậy à gì chứ là phía cái biết sinh biết đấy phụ gia sinh cái hậu đó là sao biết xếp à phía cái mà hậu thì đồ gì phê biết vậy chụp biết quý đó này lúc đó này ngắm cái gì này khả năng lấy súng đuôi lẹ này chụp bao được bảo là chết đây này mình nhà nghe được rồi chụp cái nông dạ anh là lấy phía chẳng gì với phía này đó đó một tí xíu đeo rồi từ cái nào đó tên là yan đồ này tên nó cho nó nào này cả mà tụi mình là sáu mươi nhà nó mà nói về mình là sáu mươi nó đi nhà mà tụi tự tụi mi đấy rồi đấy tí trái là mình nói phiền họ đào nó shit đấy mà nó thôi là phía bên là cái thêm mà má đấy thì là nào nay là số nó ra nào phía là cái sao xíu rồi ok rồi làm xích thêm mà machine đó nào xong rồi giá đi này mi đi này giá số đó giá cái lô machine đi nhà mà về bơi biết gì vậy phải thà nào hậu đấy mà ta này anh lúc sáng này nó anh lúc mình sụt down à tao đi xe bao nhiêu bao nhiêu rồi sao đi lúc phía mà số bị đó mà bao nhiêu mình làm với sau này rồi sau này bị mà nó bên đó cho xem mình bị này bổ sung đó mày bổ khét đó lâu cái bổ khét đó sau khi là engagement mà cái đó xem mình bị bây giờ trong là những việc tình này đã bây giờ trong là những việc tình này đã quá xin biết xe ra này mà tại đây nó sai bù con mà này nó đã cho create nó lý lại cái mà elori nó lại để cho nó lưu ra được tốt nhất đó tụi anh đó bộ tây giao phía mỹ vào mà nó cho nó đi yếu sinh đi được cái gì à này nó anh đi mà rồi tụi mình tu phía lại bù rồi ta mình là khám mà này nó ấy thì biết này phía tây thì giao giáချင်းsố tây tôi mình tây giá là này, anh sao đâu mà nó này, sao luôn, phía lại mình đi bơi, tôi mình tây giá vào đây bị, ok, là số cái toa nào, ai là đi, bao giờ, sao, nhớ luôn nhiều, đã cả, malu ya đi à, pienu ya đi à, không, đâu, ăn thật sự đó. Tây cha sụt đó, tây cha sệ, phía thì mà hồi cho nó quý quá gì, mà hồi cho nó phê bị và hậu để số mà tí gì mà số bị đó đi cả rồi cho nó phía thì phía sau thì bố tiền nào phía gì chứ, nó nó đi nó lông đá đi, chỉ ní à miu trôi chạy bị rồi mà đi lâu siêu hay sản này, lu mua sản này chỉ ní à đóng số này nào miu, sách khán giả trên này đi sau này nào miu rồi tây am vi chứ. Đã mà bảo là ba và đã mấy chú đi ở đây số ra này mà bên này mà chắc cái số phép bị là tỷ giá là gì chứ đó chắc cái số phép bị đấy tôi nói nhiều mẫu tiêu thụ phép đó nó mà thôi tôi đi đá được cái đi phép này thôi tôi nói nhiều mẫu tiêu thụ phép đá được cái đi nhiều mẫu tiêu thụ phép đó ấy chứ mà tiêu thụ phép đó là đã rồi sao tiêu ở phim hậu
ယောက်ျားတော့သူနေမိန်းမတော့သူနေ तू ကတယောက်လို့ပြောလို့မရအောင်ယောက်ျားနဲ့မိန်းမပေါင်းဆက်သွားမှဘုရားသခင်နားလေတယ်ဘုရားသခင်လူကြီးနဲ့လူတယောက်ကအပြည့် 100% လူကအဲ့ဒါမှဖြစ်တယ်ဘာဆိုတော့ယောက်ျားဆိုတာပါလေအိမ်တော်မကြသေးတဲ့ယောက်ျားဆန်နံယိုးမရှိတဲ့နံယိုးယော့နေတယ်အင်္ဂါမစုံတဲ့ယောက်ျားအိမ်တော်မကြသေးတဲ့ကြောင့်အဲ့ဒီဘောဖြစ်ဒီလိုပဲအိမ်တော်မကြတဲ့မိန်းကလေးကသူ့ရဲ့ဆိုင်တဲ့ကိုခန္ဓာအထက်မှာသူပြန်မရောက်သေးဘူးသူကအပြစ်မှာတတ်စင်ထွက်နေဘေးကိုရောက်သူ့နေရာမှာမဟုတ်အဲ့သူတို့နေရာဘုရားသခင်ဖက်ဆက်လိုက်တဲ့အခါကျမှမူလလူတယောက်အပြည့်ပြန်ဖြစ်တာအော်ထူးဆန်းလိုက်နော်နေရာမဖြစ်တော့ဘူးအဲ့ကျမှ 100% တယောက်အပြည့်ပြန်ဖြစ်တယ်ဘာလို့ဆိုတော့ယောက်ျားနဲ့မိန်းမဆိုဘုရားသခင်ခွဲထုတ်လိုက်တဲ့အခါမှာယောက်ျားဟာ तू မလုပ်တတ်တဲ့မိန်းမပဲလုပ်တတ်တဲ့ तू မလုပ်တတ်တဲ့ຢာရှိတယ်မိန်းမဟာလည်း तू မလုပ်တတ်တဲ့ तू မတတ်နိုင်တဲ့ယောက်ျားပဲတတ်နိုင်တဲ့အရာတွေရှိတယ်အဲ့ဒီခုပေါင်းစပ်မှရမယ်ယောက်ျားကြီးပဲတရားဟောတဲ့အခုရှောက်လို့မရဘူးမိန်းမကလည်းတရားဟောတဲ့အခုရှောက်လို့မရဘူးသူတို့နှစ်ယောက်ပေါင်းပြီးလုပ်အောင်အဲ့ဒီကြမှာဘုရားသခင်လူချင်းနဲ့ပန်းနိုင်တစ်ခုတည်းကိုရောက်ပါနော်တော့အိမ်တော်မှာလို့ပဲဇနီးတယ်မရှိဘူးဘယ်လိုခင်မွန်းတယ်မရှိတဲ့အိမ်တော်ဇနီးတယ်မရှိတဲ့အိမ်တော်ဟာခွက်တွေနဲ့ကိုယ်ရကားရတွေနဲ့ဖြစ်နေတာပဲဒါတွေ့ရနော်ဒါကြောင့်မလို့နှစ်ယောက်မို့တယောက်တည်းဆိုရထူးဆန်းနေတော့နော်ဒါတမန်ကျမ်းစာမှာပဲပြောထားတဲ့အဲ့စကားနော်အဲ့တော့နှစ်ယောက်ဖြစ်သွားတယ်နှစ်ယောက်ကတယောက်တည်းဖြစ်သွားတဲ့ခါကျတော့ကိုယ်ဇနီးဆိုတာတခြားလူမဟုတ်ကိုပဲကိုအယူကိုသားပဲကိုခင်မုန်းဆိုတာလည်းတခြားလူမဟုတ်ကိုရဲ့ဟာလားအယူသားပဲဖြစ်တယ်ဆိုတော့မို့သူကစဉ်းစားရင်ဒါနှစ်ယောက်လုံးပေါင်းမှပြည့်ဝဆိုတဲ့အနေအထားတစ်ခုရမယ်ဒီလိုနားလေနော်ဒါမို့နှစ်ယောက်မဟုတ်နော် one flesh တသားတည်းတယောက်တည်းတကူတည်းဖြစ်သွားတယ်ဆိုတော့ဒါရန်ဒီပဲရှိနော်အဲ့တော့အဲ့ဒီခုပေါင်းဆက်လိုက်တဲ့အခါမှာတယောက်တည်းတကူတည်းတူးတဲ့ကဲသူဖြစ်သွားတယ်ဆိုတော့သူတို့မိဘတွေကပေါင်းဆက်လာညီကောင်မောင်မတွေပေါင်းဆက်လာနော်အဲ့တော့ဒီကိုဇနီးရဲ့မိဘဒါကိုမိဘပဲဒါကိုမိဘဘာလို့သူနဲ့ကိုခွဲလို့မရတော့ तू ကကိုပဲကိုကသူပဲဖြစ်နေဟာသူမိဘကိုမိဘကဲလို့ဆိုတာကယော့နေသေးတယ်ချုပ်ပြောတာကျွန်တော်ဇနီးရဲ့မိဘကျွန်တော်မိဘကဲလို့ဆောက်ရှောက်အဲ့ဒါမမှန်သေးဘူးကျမခင်မိုးရဲ့မိဘတွေကိုကျမရဲ့မိဘကဲလို့ဆောက်ရှောက်မဟုတ်တလုံးတော့ရတယ်တယောက်တည်းတော့ကဲလို့ဆိုတာမမှန်သေးဘူးသူမိဘကိုမိဘသူမောင်တော်ကိုမောင်တော်အဲ့လောက်အထိသွားတာဒါမဲ့မလိုက်နိုင်မရောက်ဘူးအဲ့ဒါကိုကျွန်တော်ကြည့်တာမရောက်နိုင်ဘာလို့ဇာတိပဂတိရှိလူကဇာတိနှုတ်ကပတ်တော့နားမလဲဘုရားသခင်စကားကိုနားမထောင်နိုင်ကြနော်အဲ့တော့ဒီညမှာကျွန်တော်ဒါလေးပြန်ပြီးတော့သတိထားခြင်းတယ်နောက်မို့ဒီ in-law လို့ခေါ်တယ် in-law parents in-law brothers in-law sisters in-law ဒါသူအင်္ဂလိပ်စကားမှာဒီလိုပဲသုံးတာ in-law ဆိုတာရောက်ခမရောက်ဖရောက်မခေမနော်စသည်ဖြင့်ဒီလိုသုံးတယ်အင်္ဂလိပ် in-law ဆိုတော့ဘယ်လိုလဲ law L-A-W law ဆိုတာဥပဒေအရတော်ဆက်ပတ်သက်ချစ်ချင်းမြတ်တာအရာမဟုတ်ဘူးဖြင့် law ကြီးဖြင့် law ဆိုတဲ့ကျွန်တော်တို့ခရစ်ယာန်တွေနားလေတယ် law နဲ့ grace နဲ့ဘာမှဆိုင်ဆက်ရင်ပဲ law ဆိုတဲ့ပညာကြီးဖြင့်အဲ့ဒါအောက်တိအောက်သိဒါမို့လေသူတို့တွေစီမှာအဲ့ဒီပုံစံမျိုးကဖြစ်တယ်
နော်အင်လောဆိုရင်တိတ်မကြည်ဖြူဘူးဗျတိတ်မချစ်ဘူးတိတ်စေနာမရှိဘူးဒါမျိုးတွေအဲ့တော့ခါနေတွေ့မလားဒီနောက်နိုင်ငံမှာသူတို့ယောဂတိကိုနာမည်နဲ့ခေါ်တာဟေးဂျွန်နဲ့ပါအခုယောဂတိကိုနာမည်နဲ့ခေါ်မစ္စတာတော့မထင်ဆိုဘယ်လိုဆိုတော့ကြောင့်ကျွန်တော်နေတဲ့ခြားတာဘယ်လိုမှအနောက်တိုင်းရှိတဲ့ရည်ကြီးမှုပါမသိဘူးကျမ်းစာရပြောတာမိဘသူမိဘကိုမိဘသူညုံမောင်တော့ကိုညီကိုမောင်တော့အေးအဲ့ဒါကနှစ်ယောက်မို့တယောက်တည်းတစ်ထပ်တည်းတစ်သားတည်းတစ်ထပ်တည်းတစ်မျိုးတစ်စားတည်းတစ်ခုတည်းဖြစ်သွားတယ်အဲ့ဒီလိုလောက်နဲ့နေတယ်အရင်နဲ့နေပါတယ်နောက်မှကျွန်တော်ကဒီ in law ဆိုတဲ့ဟာကိုမတော့ဘာဒါ in love ဘာချစ်ချင်းမြတ်တာအဖြစ်ဖြစ်လာတော်ဆက်တာမဟုတ်ဘူးလားချစ်ချင်းမြတ်တာအဖြစ်ပေါင်းဆက်လာတော်ဆက်လာတဲ့ခါမှာဒါအားလုံးကချစ်ချင်းမြတ်တာနဲ့ပဲတွားရမယ်အရာဖြစ်တယ် in law ကြီးကတော့ဒါတော့သူတို့လည်းအားလုံးနားလည်အောင်ပြောတာဖြစ်လည်းဖြစ်မှာဘူးဒါပေမဲ့ကျွန်တော်ဝိညာဉ်ရနဲ့သွားရင်တော့ in law နဲ့တော့မဆင်မပြေဘူးနော် in law ဆို law ဆိုဥပဒေဆိုရင်ရှင်းနေတရားသူကြီးတွေဟိုဘာအမှုတွေစာချုပ်တွေအဲ့ဒါတွေပါလာလိမ့်မယ်ဒါအဲ့ဒါတွေကရှင်ဘောလူပြောလို့ခရစ်ယာန်နဲ့တရားယုံသွားရအောင်တဲ့တော့ခရစ်ယာန်နဲ့တရားယုံသွားတယ်လားတရားယုံမှာသွားတယောက်တရားဆွေးကြအမှုရင်ဆိုင်ကြရှုပ်ဖို့မကောင်းဘူးလားအသင်းတော်မှာဒါကြီးဆုံးဖြတ်နိုင်တဲ့လူပညာရှိတဲ့လူမရှိဘူးလားဒီလောကီသားတွေမှာသွားပြီးတော့ဒီလောကဥပဒေမှာဆုံးဖြတ်သွားခံရအောင်နှုတ်ကပတ်တော်နဲ့မသွားဘူးလားချစ်ချင်းမြတ်နဲ့မသွားဘူးလားနော်ဆိုတော့အဲ့ဒါနေနော်အဲ့လိုတွေ့ရတယ်နော်နောက်မှဒီနေရာမှာဒီနှစ်ယောက်မို့တယောက်တည်းဖြစ်တယ်ဆိုရင်နော်ကိုယ်သွေးသားကိုယူနော်ပြီးတော့မှနောက်တစ်ခုကအဝုံမို့ပဲနေတယ်ဆိုဒီမှာဝုံမို့ပဲနေတာကျွန်တော်ဘာနာလဲဆို transparency ပေါ့ transparency ဆို transparent ဆိုတာထင်သာမြင်သာရှိတယ် naked ဆိုတာဘာမှမဖုံးထားဘာမှမကွေတာအရှိတိုင်းအဲ့ဒါအဲ့တော့သူတို့နှစ်ယောက်တို့ဒီဒါတယောက်နဲ့တယောက်ကဖုံးကွယ်ထားတာမရှိဘူးနော်အဲ့တော့လင်းနဲ့မြားဇနီးမောင်နှံကြားထဲမှာထင်သာမြင်သာအမြဲရှိရမယ်ဖုံးကွယ်ထားတာတွေခင်မုန်းမသိအောင်ဇနီးလှုပ်ထားတာဇနီးမသိအောင်ခင်မုန်းလှုပ်ထားတာအဲ့ဒီဟာတွေမရှိတဲ့မှုဆိုတော့တဲ့မရှိအောင်အလင်းထဲမှာသွားကဲပဲအဲ့လိုမျိုးတွေရှိသွားမှောင်ရိပ်ခူသွားရင်အဲ့ဒီကနေစာတန်ကအလုတ်လုတ်သွားရင်တတ်ရှူလိုက်ရင်အဲ့ဒီနေပြဿနာထင်အောင်ထင်မှားတွေရှင်းမရတော့ဘူးအဲ့ဒါမှကိုယ်ကဖြစ်လို့အိမ်တော်ကြီးထိခိုက်ကြောက်မယုံသင်္ကာတွေဖြစ်လာဆွဆွဲတာဖြစ်လာနော်အဲ့ဒါဆိုတော့ဒါဘုန်းတော်မထင်ရှားတော့စာနမရကတော့ခရစ်ယာန်အိမ်တော်ပျော်ရွှင်သာပဲကောင်းတဲ့အိမ်တော်မဖြစ်အောင်သူကအမြဲတမ်းလုပ်ပါဘာလို့အိမ်တော်ကကောင်းကင်နိုင်ငံတော်ရတော့ဖော်ထုတ်ဖို့သူ့မှာတာဝန်ရှိတယ်လူရခရစ်ယာန်အိမ်တော်မြည်ဆန်းကြည့်တဲ့အခါမှာအိုးကောင်းကင်နိုင်ငံတော်ရတော့မြည်ဆန်းတယ်လို့ပဲဆိုတော့ဘုရားရည်ရွယ်ထားတာ哦ဒါပေမဲ့မိသားစုတော့ကြွိုင်နေတဲ့ချိန်လုံးရံပြင်းလုံးစကားများချိန်လုံးဟာလာမယုံသင်္ကာဒါဝင်ကျွန်တော်တို့ဇနီးမောင်နှံတွေအမြဲတမ်းဒါထင်သာမြင်သာဒိုးရပေါ့ဖြစ်ရမယ်ဖုံတော့ကြွယ်တာဖွက်တာအကွက်တွေဒီမှာရွှေထားတော့သူမသိသူသိကြမလို့သူမသိချင်ဘူးဒါငါသိကြမလို့ငါသိကြမလို့ဆိုဒီလိုမျိုးတချို့ဒီအဲ့လိုရှိကောင်းရှိလိမ့်မယ်ပေါ့နော်ဒါမဲ့ဒါကဒီမှာကျမ်းစာမှာတောင်းတားနေတာကတော့ဒါဟိုဖုံတော့ကြွယ်တာမရှိတာအကောင်းဆုံးပဲပြည်တန်းဆွေးနွေးတိုင်ပြီးအသိပေးပြောဆိုလောက်ကင်တာကတော့ပြဿနာတစ်ချိန်မှာပြဿနာဖြစ်မလာနိုင်တော့ဘူးပေါ့နော်အဲ့ဒါလေးတွေ့ရတယ်နော်ဒါတော့ဒီကဘာဦးထဲမှာဒီကြံတဲ့ဟာလေးတွေကိုဆက်ပြောပြတာပေါ့နော်အဲ့ကြံတဲ့ဘိုင်းလေးကတော့ကျွန်တော်တို့ဘယ်ဘက်ကိုသွားကျင်လဲဆိုတော့အိမ်တော်ဖြစ်လိုက်ခင်မုန်းတယ်ဇနီးတဲ့သားသမီးမိဘပေါ့
ဒါနဲ့ဖွဲ့စည်းထားတာအိမ်တော်မှာမိဘသားသမီးမိဘမှာသူကခင်မွန်းနဲ့ဇနီးသားသမီးခင်မွန်းဇနီးသားသမီးဒါလို့ဆိုအတွင်းစီးဝိုင်းပေါ့အဲ့ချက်လိုက်ရောက်ခမရောက်ဖားရောင်းပါးခဲဟုတ်ခဲမတွေပါလာမယ်နော်ကဲလို့ဆိုဒီအတွင်းစီးဝိုင်းကခင်မွန်းရဲ့ဝတ္တရားဇနီးရဲ့ဝတ္တရားသားသမီးရဲ့ဝတ္တရားပြီးမှမိဘဝတ္တရားအဲ့ဒီလိုလေးတွေရှိတာနော်ဆိုလို့ဆိုအဲ့ဒါတွေကပူလို့မယ်လို့မြင်တယ်အဲ့တော့လောစေခင်မိုးမဖြစ်သေးတဲ့အမျိုးသားများကလည်းဒါနားထောင်တော့ဖို့လိုတယ်ဘာလို့တနေ့ကိုကခင်မိုးတွေဖြစ်လာတဲ့အခါမှာဒါတွေကိုသိထားနားလေထားတဲ့အခါကျဒီ knowledge ရှိထားရင်အများကြီးအဆင်ပြေတယ်နော်ဘာလို့ဆိုတော့ဒီနေ့ဒီ Christian education ခေါ်တာ Christian family education ပေါ့ချို့လည်း sex education ဆိုပြီးသုံးတယ်ဆိုတော့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကြိုတင်နားလည်ထားရမယ်ဘုဟုတုတ္တပေါ့အဲ့ဒါတွေကမရှိဘာလို့ဆိုကျောင်းသင်ညွှန်းတန်းမှာလည်းမသင်ဘူးမပါအဲ့တော့သင်တော်တွေမှာတော့ဒီလိုမျိုးအပတ်တွေဆိုသင်ရတာပေါ့ဟောကြပြောကြအလုံးနားထောင်ကြအဘိုးအဘွားရောသားသမီးရောမိဘရောအိမ်တော်တွေရောအိမ်တော်မတွေရောလူပြူလူလို့ကောအကုန်လုံးနားထောင်အောင်ပြီးတော့ကိုနဲ့ဆိုင်တဲ့ပိုင်းကိုယူအထူးသဖြင့်လူငယ်တွေကတော့အကုန်ယူရတော့ဘာလို့ဆို तू ကတနေ့ခင်မိုးစနီးဖြစ်လာမယ်တနေ့ तू ကမိဘဖြစ်လာမယ်တနေ့ तू ကရောက်ခမဖြစ်မှာတနေ့ तू ကချွေးမဖြစ်မယ်ဆိုဒါတွေအလုံး तू ကဟာလားတနေ့ तू ကသမက်ဖြစ်လာမယ်လို့ဆိုဒါတွေအလုံး तू ကတိတာနားလေထားတော့တစ်ကောင်းတာပေါ့အခုပြန်တော့အဖြစ်ကဒါတွေဘာမှနားမလည်ဘဲနဲ့အိမ်အောင်ကြနေကြမင်္ဂလာဆောင်မဲ့သရုပ်သားနဲ့သရုပ်သမီးနှစ်ယောက်ကိုမင်္ဂလာမဆောင်ခင်ဆရာမေးမယ်ဥပမာကျွန်တော်မေးမယ်ကဲသရုပ်သားသရုပ်သမီးဖိတ်စာတွေဝေပြီးတော့ကိမုတ်တွေပြင်ဆင်ပြီးတော့ဝတ်စုံတွေပြင်ဆင်ရတာဖဏတ်တွေရှာရတာနဲ့ပန်းကျဲမဲ့လက်စုပ်ကိုင်မဲ့တဲ့ဟိုနေရလာမဲ့ဆွေသားချင်းတွေတဲဖို့ခိုးကိစ္စနဲ့အလုပ်ရှုပ်နဲ့ပင်ပန်းနဲ့သိပါတယ်တချို့ဆိုကားပိန်တော့ပိန်သွားတာသရုပ်သားသရုပ်သမီးမျက်တွင်းတွေကြကုန်တာတောက်ဝင်ရတော့မလာတော့ဒီလိုမျိုးပင်ပန်းပါတယ်တချို့လည်းတော်တော်လေးကိုကြိုတင်စီစဉ်ထားတဲ့ခါကျအများကြီးဝိုင်းလုပ်ပေးတယ်လို့လည်းလိုတာပေါ့အဲ့ခါမှာကဲပြင်ဆင်တာကတော့ပြင်ဆင်ရပြီးနှစ်ယောက်နေဖို့အိမ်ပါညာပေါ့လေဟုတ်ပါပြီဒါမဲ့အခုမင်္ဂလာဆောင်ပြီးအခုနိုင်ပိုင်းဆိုခင်မွန်းတယ်ဖြစ်တော့မယ်ဇနီးတယ်ဖြစ်တော့ကဲခင်မွန်းတောင်းတိလားဇနီးတယ်ဘုတရားတိလားဘယ်လိုဖြစ်မလဲဘယ်လိုပါဖြစ်မလဲဘယ်သိမလဲဘယ်သိမလဲစာတွေဖတ်ပြီးတော့လိလာထားတဲ့တချို့ကတော့ရှိတယ်တချို့ကစာရန်ဖတ်တယ်တချို့ကကြိုတင်ပြင်ဆင်တာအားကောင်းတဲ့သူတွေရှိတယ်အားလုံးတော့မဆိုလို့ပါဘူးဒါပေမဲ့ကြိုတင်နေများသောအဖြစ်တော့ဘာမှစိတ်သိမရှိဘူး1 2 3ဆိုတကားတဲ့တိုင်ပင်ထိုးတာအိမ်တော်တွေဖြစ်သွားတာအဲ့ကြမှာမုတ်ဆိုးဆိုင်တယ်ပေါ့ဒါသွားရင်လာရင်နေရင်လည်းပဲဒါကတော့ခင်မိုးဆိုတာဘယ်လိုလဲဇနီးစာဘယ်လိုလဲစမ်းတာဟုတ်တတ်သွားပါလိမ့်မယ်အတွေ့အကြုံပေါ့လေအလုတ်ကသင်သွားပါလိမ့်မယ်ဆိုပြီးတော့မှအဲ့လိုကြီးပဲဖြစ်နေတာကိုတော့အလုတ်သင်အရာရှိတယ်ပဲဖြစ်နေဆိုဒီနေပဲတဲ့မဝင်ခင်ဒါကိုကြုံပြီးဘာမှသိထားစရာမလိုဘူးလားလို့မေးတဲ့အခါအင်မတန်လိုတော့ပေါ့တော့တကယ်ဆိုအသေးတော်မှာကျွန်တော်ကအင်တော်ပြုတဲ့ကလေးတို့လာနေချီပြီးမှတို့သားဆိုခင်မွန်းနဲ့ပတ်သက်တဲ့ဘုတရားတွေမိတို့သမီးဆိုဇင်းနဲ့ပတ်သက်တဲ့ဘုတရားတွေလာနေချီတင်ဖို့ကောင်းတာတကယ်ဆိုဒါပေမဲ့ဘယ်လိုလဲကျွန်တော်လည်းစမ်းကြည့်တယ်တိတ်အဆင်မပြေသေးဘူးလုံးလို့မရသေးဘူးဒါတွေလုံးရမယ်နော်ဒါတွေလုံးရဒါကြောင့်မလို့လက်ရှိအိမ်တော်တင်များရတယ်ကိုယ့်ကိုပြန်သုံးသပ်စစ်ဆေးလို့ရတယ်လို့အိမ်တော်မချသေးတဲ့သူကလည်းဒါကိုကကြိုပြီးနားလည်ထားတဲ့အတွက်အိမ်တော်တင်ဖြစ်လာတဲ့ခါကျကိုကအနည်းဆုံးတော့စာတွေးကိုဘုဒ္ဓတရှိထားတဲ့ခါကျတော့အမားတွေအများကြီးရှောင်နိုင်မှာပေါ့နော်အဲ့တော့ဘာချက်ဘာနားလဲဆိုခင်မွန်းတဲ့ဝတ္တရားခေါ်မှာခင်မွန်းတဲ့နဲ့ပတ်သက်တဲ့နားလည်ရမယ့်အရာတွေပေါ့နော်ဘာလို့ဘယ်သူမှပြည့်စုံတာမရှိဘူး topic ရေးတဲ့ lesson နဲ့ခင်မွန်းဆိုတာမရှိဘူး
ဒီလိုပဲသင်ရောမှာဒီလိုပဲပြင်ရောမှာနော်အဲ့တော့ကဘာဦးနှစ်အငယ်15 16ကဘာဦးနှစ်အငယ်15 16မှာဘုရားသခင်အာရံကိုပြညတ်ထားတယ်အဲ့ဒီဥယျာဉ်ထဲမှာအရေးကြီးတဲ့ပင်တစ်ပင်ရှိတယ်တပင်ကအသက်ပင်တပင်ကကောင်းမကောင်းသိကျွမ်းရအပင်အဲ့ဒီအသီးတော့မစားမိစေနဲ့နော်မစားမိစေနဲ့မှားထားတယ်နော်ဆိုအဲ့ဒီမှားထားတဲ့ဟာမှာအဲ့ဒီတုန်းကသူက15 16 16ဆိုနော်သူကလူကိုပဲပြောတော့ဒါနှစ်ယောက်စလုံးကိုတခါတည်းမှားထားတာလား21ကျမှကြီးတော်အိတ်စီပြီးနိုင်ရွတ်ထုတ်ပြီးအေးဝလုပ်တယ်ဆိုတော့အာရောဒီပညာပေးပြီးမှနောက်မှအေးဝကိုဖန်ဆင်းတယ်တချို့လည်းအဲ့လိုပြောအေးဝအဲ့ပညာကိုသိနာမလဲဘူးတခြားမမိဘူးတချို့အဲ့လိုဆွေးနွေးရဒါခက်ပါတယ်ဒါဆိုဒါသိရှင်းလင်းမသိအောင်ဒါမဲ့တချို့ရှာရီပြောရကြတော့အာရအေးဝကိုပြန်ပြောထားပါလေပြောထားရမယ်ပြောထားမှာပါလေဘာလို့သူတို့နှစ်ယောက်တယောက်တည်းလေသူသိတယ်အေးဝသိရမှာဆိုအေးဝမသိစရာအကြောင်းရှိဘာလို့တကယ်စာတန်ကမေးတဲ့အခါမှာအေးဝသိတယ်ဒါမစားဘူးဆိုသူပြောတယ်လေကျွန်တော်ဒီအငယ်နှစ်မှာစာနာမေးတယ်လေအခန်းကြီး3အငယ်နှစ်မှာဟိုဒီ channel ရှိရဲ့ဘာအသီးကိုမှမစားဘူးဆိုပြီးတော့အဲ့ပုံစံမျိုးမေးတော့မိမကလည်းဥနဲ့ရှိသောပင်တို့စားတယ်တဲ့အဲ့အလယ်မှာရှိတဲ့ကောင်းမကောင်းတိကျအပင်ကိုတော့မစားနဲ့စားရင်သိမယ်လို့ဆိုအေးဝသိတယ်ဒီ knowledge တော့မရှိပါချို့ဆရာကြီးပြောဆိုတော့သူကဖျားဆရာတည်းရတာမဟုတ်ဘူးအာရန်နဲ့တဆင်ရဘလို့ပဲဖြစ်ပါဒီပညာကိုအေးဝသိတယ်အာရန်တော့ပိုသိတာပေါ့ဗျာအဲ့တော့မွေရဆန္ဒမွေတွေကနေစုံစမ်းနောက်ဆက်သွားတော့ဒါအေးဝလှည့်စားလိုက်တယ်ဗျာစားမိသွားတယ်ဆိုတော့သူကတေဖို့ဖြစ်သွားပြီတေဖို့ဖြစ်သွားစားသုံးနေမှာအိကမ္မသိရမယ်ပြောတော့တေဖို့ဖြစ်သွားပြီဆိုတော့အဲ့ဒီချိန်မှာအာရံမစားသေးဘူးအဲ့ဒီချိန်မှာအာရံကအေးဝတော့မရှိဘူးအေးဝတယောက်တည်းရှိတဲ့အချိန်မှာဆန္ဒမွေတွေကနေဖျောင်းသွေးဆောင်ပြီးဒီကိုစားစအလုပ်အမှားလုပ်စီနောက်မှအာရံပြန်ရောက်လာတော့ဒီကျမ်းစာထဲမှာတော့အတူဆုံးလေးပြောလိုက်တာပေါ့နော်အငယ်6မှာဘော3ငယ်6ထိုပင်ဒီစားဝဲကောင်းကြီးအစင်းလဲလာကြီးပညာတိုးပွားစီလုံးကနှစ်သက်ဝဲပြပြမိမသည်မြင်လေအတီးကိုယူစား၏တဲ့မိမိခင်မောအားလဲပေးပြီးသူဒီလဲစား၏ကျမ်းစာတော့အသုံးလေးကြောင့်ပဲရေးတယ်ဗျဒါတကယ်ဇလန်ဒီထက်ပိုပြီးရှုပ်ထွေးပြီးတော့ပိုပြီးတော့နည်းနည်းပါလိမ့်မယ်ဒီဘက်ကတော့သူကစားမိတော့ပြီနော်သူစားမိတော့ပြီဆိုတော့ဒါသူတိလိုက်နော်ဒါဟာလားအဲ့တော့အာရံကိုပြီးတော့အာရံပြောမှတတ်ပါလေဆိုအဲ့ဒီကောင်းမကောင်းတိကျအပင်ရဲ့ဒီဒါဆိုအာရံကဟာဒါဆိုသိပြီပေါ့သိဖို့ဖြစ်သွားတယ်အဲ့တော့အာရံကသူကဒါဟိုစားမယ်မစားဘူးသူစဉ်းစားအောင်နောက်သူစားခဏလေးမီးပြတ်သွား
ကပြတ်ဆက်မရပြီနော်ဒီအာရန်ကသူကစားမစားဘူးသူစဉ်းစားသူတို့ကကဘာမှာသူတို့ပဲရှိတယ်ဘဝချပါရှင်ပြောအေးဝအပြစ်ရှိသွားသိဖို့ဖြစ်တာ तू ကမစားတယ်ဟိုအေးဝစားလိုက်ပြီးတော့ဟဲ့လားအာရန်လည်းဘုဒ္ဓဘာသာပဲလို့စားချက်လိုက်တယ်ကျွန်တော်ဒီလိုမထင်ဘူးအာရန်အဲ့လိုခက်ညံ့ညံ့ပုံစံမျိုးမဟုတ်ပါဘူးဒီဘဝလောကနဲ့တိရစ္ဆာန်တွေကိုဘုရားခင်ကိုစားစီမံခန့်ခွဲနေရတယ်ဆို तू ကဖျက်ပြီးတဲ့ဉာဏ်ရှိပါတယ်ကမ္ဘာလောကဒီလိုစီမံခန့်ခွဲဆိုတာနည်းတဲ့ knowledge မှမဟုတ်ပဲနည်းတဲ့ wisdom မှမဟုတ်ပဲအာရန်ခတ်တုံးလုံးခါအဲ့လိုမဟုတ်ဘူးလေနော်ဒါပေမဲ့ခုနပြောလို့အေဝါနဲ့သူနဲ့မတူတော့တာကိုအေဝါသူနဲ့လာတူစရာအကြောင်းမရှိတော့ဘူးသူကပဲစားလိုက်ခြင်းအပြင်အေဝါနဲ့ပြန်တူသွားပြီးမှမြတ်ပြောတာမွေးဖွားကြလို့ဆိုတဲ့ဒီဂတိတော်ကိုဆက်ပြီးတော့လုပ်ဖို့ပဲရှိတော့အဲ့တော့သူကတိတိကြီးနဲ့တူအောင်ပြန်လိုက်ရကျွန်တော်အဲ့လိုသွားစဉ်းစားမိတယ်ပေါ့နော်အဲ့ဒါအာရန်ရဲ့ချစ်ချင်းမြတ်တာအေဝါကိုတယောက်တည်းသူမရင်ဆိုင်ခိုင်းဘူးဘာဖြစ်လဲဒုက္ခဆင်းရဲအတူတူရင်ဆိုင်မယ်ဆိုပြီးတော့ကဲလာငါလည်းစားမယ်ကွာပြီးတော့ဒုတွေဒါမှပဲဒုတွေအတူတူပြန်ဖြတ်မှာနော်ဒါသူတို့တွေအတူတူပြန်ဖြတ်ပြီးမှသူတို့တွေဒီဖျားတဲ့အကျဉ်းစီကိုဆက်လုပ်လို့ရမှာနှမို့ဆိုရင်ဖျားတဲ့ကနောက်ထပ်အေဝါတင်နောက်နိုင်အောင်တစ်ချောင်းထုတ်ပြီးအေဝါနောက်တစ်ယောက်လို့ဆိုရင်ဘယ်လိုဖြစ်ကုန်လဲအေဝါနှစ်ယောက်ဖြစ်သွားတယ်ဆိုတော့အာရန်ကတကူအောင်မဆန်တကူအောင်မဆန်အနစ်နာခံတယ်နော်ဒီဒုက္ခဆင်းရဲတဲ့ကိုဆင်းတယ်ဒါခင်မွန်းတဲ့ရဲ့သစ္စာမေတ္တာသစ္စာယောက်ျားကောင်းတို့ရဲ့ဒါကျင့်အပ်တဲ့အရာကျွန်တော်တို့အရန်နှစ်သက်တယ်ဇနီးတွေကိုမစွန့်ပစ်ဘူးလေနော်ဒုက္ခလည်းမဆင်းပြဘူးဒါအဆုံးထိဒုက္ခဆင်းအောင်အတူတူခံတယ်နော်အဲ့သဘောလေးဒါနော်ဟိုကြီးမားတဲ့သစ္စာတရားဒီလိုတွေ့ရနော်ဆောင်းရွက်ချက်ပါတွေ့ရဆိုတော့ကျွန်တော်တို့အိဖေဩဝါဒစာနော်ဒါခင်မွန်းတဲ့အမျိုးသားတွေလိုက်နိုင်ရမယ်အချက်နော်အိဖေကအငယ်25နော်အိဖေကအငယ်25အချင်းယောက်ျားတို့ခရစ်တော်သည်အသင်းတော်ကိုချစ်တော်မူတကယ်သို့သင်တို့သည်လည်းကိုခင်မုန်းကိုချစ်ကြတော့ခင်မွန်းတဲ့ဇနီးကိုချစ်ရမယ်ယောက်ျားဇနီးကိုချစ်ရမှာဟုတ်ပြီ။အော်ချစ်လို့ယူထားတာပဲကွယ်ဟုတ်။ဒါမဲ့ချစ်လို့ယူထားတဲ့စမှန်မှာချစ်ပါလို့ဘာလို့ပြောနေလားမဟုတ်ဘယ်လိုမေတ္တာမျိုးနဲ့ချစ်ရမလဲခရစ်တော်ကအသင်းတော်ချစ်တဲ့မေတ္တာ။အော်အဲ့ဒီစံနဲ့သွားမှာနော်။အခုခင်မွန်းတဲ့ဇနီးကိုချစ်တဲ့မေတ္တာအခုအသွေးသားလာတဲ့ဒီနှလုံးသားခံစားချက်နဲ့လား1500နဲ့ချစ်တာအဲ့ဒါရမူမမှန်ဘူးအဲ့1500ချစ်ချင်ချင်းမချစ်ချင်လည်းမဖြစ်တော့စိတ်ပါစိတ်မပိုင်မပါတယ်လို့ तू က feeling လိုက်လား feeling မလားလို့ तू ကသွားတာလေ emotion อ่ะဒီ1500လူမြစ်တာအဲ့ဒီမြစ်တာလည်းပြောတာပေါ့ agape ဘယ်လိုမြစ်တာလဲအသက်ဆွတ်ခရစ်တော်အသင်းတော်အသက်ဆွတ်ပြီးချစ်တဲ့မြစ်တာမျိုးခင်မွန်းတဲ့ဇနီးတွေကိုလားအသက်နဲ့ယဉ်ပြီးတော့ချစ်တာဒါကတော့စံချိန်အမြင့်ဆုံးမေတ္တာပေါ့နော်ဆိုအသက်တောင်ပေးထားရတယ်ဆိုတော့ဟုတ်ပါတယ်ချောပြောတော့အသက်ပေးပြီးချစ်တယ်ဒါပေမဲ့အချိန်မပေးဘူးပတ်စံမပေးဘူးကျင်နာယူရမှုမပေးဘူးအဲ့ဒါဆိုဒီအသက်ပေးချစ်တာစားတယ်ဟိုစကားကြီးအကြီးပြောပြီးတော့မှကိုစကားကိုမီအောင်မလိုက်နိုင်ဘူးဖြစ်နေတယ်နော်အဲ့ဆိုအဲ့ဒီမေတ္တာခရစ်တော်အသင်းတော်ချစ်တဲ့မေတ္တာမျိုးအဲ့တော့ကိုယ်ယူကိုယ်အသားမုန်းတဲ့လူတော့မရှိဘူးတဲ့ကြောဆက်ဖတ်သွားငယ်33တိဖတ်သွားကိုယ်ယူတဲ့ယူကိုယ်သားတဲ့အသားဆို
ကိုယူကိုတောင်းမုန်းတဲ့လူရှိလားတဲ့မချစ်တဲ့လူရှိလားတဲ့ဂယုမဆက်တဲ့လူရှိလားမရှိပါဘူးနော်ဆိုအဲ့ဒီမေတ္တာချက်တွေ့ရနော်နောက်တစ်ချက်ကဘာတွေ့ရလဲဆိုတော့ကိုလိုသဲ3ငယ်19မှာကိုလိုသဲ3ငယ်19မှာအချင်းယောက်ျားတို့ကိုခင်မုန်းကိုချစ်ကြလုံးနော်ကျန်တန်းစွာမပြူကြနဲ့အဲ့ဒီမှာဆရာတို့ကခင်မုန်းဆိုတာခင်မုန်းကြီး10ပါးဆိုရှိတာအဲ့ဒီစကားနဲ့တော့သုံးတာတကယ်တော့ဒီနေရာမှာဇနီးကိုပြောတာပါယောက်ျားတို့မိမိဇနီးတွေကိုချစ်ကြပါတဲ့ကျန်တန်းစွာမပြူကြပါနဲ့ဒီနေရာမှာချစ်ကြပါဆိုကျင်နာပါဂယုစိုက်ပါအချိန်ပေးပါပြုစုပါနော်အဲ့ဒီဟာကြမ်းတမ်းစွာမပြုနဲ့ဒီနေ့ဟာလားကျွန်တော်တွေ့ရအိမ်တွင်းအကြမ်းဖက်မှုတွေယောက်ျားတွေကပိုပြီးအားရှိတယ်ပိုတန်ဆွမ်းတယ်ကိုလုံးကိုတယ်ပိုကြီးမားတယ်ဆိုပြီးတော့ရံဖြစ်စကားများရင်လက်ပါချေပါလှုပ်ချင်တယ်ရိုက်နေချင်တယ်စကားနဲ့တော့ပေါ့ကျန်ကျန်တန်းမပြကြတဲ့စကားနဲ့ဖြစ်စီနှုတ်နဲ့ဖြစ်စီကိုတိလက်ဖြစ်စီကြမ်းတမ်းမလို့ပေါ့မပြကြနဲ့အဲ့တော့ဒီနေ့ကျွန်တော်ခရိယန်မိသားစုတွေမှာလေဒီအိမ်တွင်းချမ်းဖဲမှုတွေမရှိဘူးထင်လားရှိတယ်အခုတည်းကရှိတယ်ကျွန်တော်ဆူတောင်းပေးနေရတယ်မိသားစုတွေရှိတယ်သူတို့ပြောပြစိတ်မကောင်းနော်သားသမီးတွေကလေးတွေရှေ့မှာကလေးတွေရဲ့နှလုံးသားအယက်နာကျင်သွားတာသူရှော့ဖြစ်သွားမိဘတစ်ပါးတောင်းကြောက်ရိုက်ကြပုတ်ကြသတ်ကြဆိုတော့ဟလားရှိတာနဲ့ကောက်ထူးကြဆိုတော့ဟာဘယ်လိုတွေလဲဒီကလေးတွေကဘယ်လိုဆက်ကြီးရှင်သန်ကြီးထွားမလဲဘယ်လိုကြီးပြင်းလာမလဲဘာစိတ်ဓာတ်တွေနဲ့သူတို့အိမ်တော်ပြုကြသွားပြီနော်နောက်ခင်မုန်းတယ်အဓိကနော်ကျွန်တော်ခရိယန်အိမ်တော်တွေမှာအဲ့လိုပဲဇနီးတွေဟလားရိုက်နေတာတွေအဲ့ဒါတွေကမရကျန်းစာခွင့်မပြုဖေကခွင့်မပြုနော်ဒါကိုကျန်းတန်းစွာထွလည်းမရဲဘူးအတုံးမလိုက်နဲ့အဲ့ဒီလိုမျိုးပေါ့တခုအဲ့လိုကျန်းတန်းနော်ဒါမျိုးမလုပ်အောင်ပါအဲ့ဒါကတကယ်ကိုလာမယ့်ရှေ့အနာဂတ်အိမ်တော်ကြီးတာယာဖို့အတွက်အများကြီးထိခိုက်သွားမယ်အညိုတေးတွေဖြစ်သွားလိမ့်မယ်အနောက်ရှေ့တွေဖြစ်သွားလိမ့်မယ်နော်ဒါခင်မွန်းတယ်လေတတိထားမယ်ဒါအမြဲတမ်းကျင့်နာစွာနော်နူးညံ့စွာဒါပြောဆိုရမယ်ဆိုတာဒါလေးတွေ့ရနော်ကျွန်တော်တစ်ချက်ကြည့်တဲ့အခါမှာဗာတွေ့ရလဲဆိုတော့ဒီတိတိခန်းကြီးနှစ်အငယ်၈ပါတိတိခန်းကြီးနှစ်ငယ်၈တို့ဖြစ်အရရက်တို့၌ယောက်ျားတို့သည်ဆိုတာနော်ယောက်ျားတို့ဆိုတာအိမ်တော်တွေအမျိုးသားကိုပို့ပြီးဆိုလိုတာဖြစ်ပါတယ်အိမ်တော်တွေမဟုတ်တဲ့ယောက်ျားအတွက်လည်းပါပါအမျက်ထွက်ခြင်းညင်းခုန်ခြင်းမရှိပဲတန်ရှင်သောလက်ကိုချီ၍ဆုတောင်းစေခြင်းကငါလိုရှိ၏ယောက်ျားတို့အိုးအသိယောက်ျားတို့ဒေါသတွေပဲထွက်အမျက်တွေပဲထွက်စိတ်တွေပဲတိုးပေါက်ကွဲဟိုရိုက်နဲ့ထုထောင်ဆဲဆိုချိန်မောင်းဘယ်လိုခရိယန်ယောက်ျားလဲဘယ်လိုခရိယန်ခင်မွန်းတဲ့တယောက်လဲဒီလိုထင်းတို့ဒေါသကြီးဒီလိုချိန်လို့စိတ်တို့ချိန်လို့အော်ဟစ်ကြမ်းတမ်းဝုန်းတိုင်းကျဲနေတာကဒါခရိယန်ခင်မွန်းတဲ့တယောက်ဖြစ်ရမယ့်အရာမဟုတ်ဆိုတော့ဒီလိုလုပ်ပါမယ်ညင်းခုန်အချို့ယောက်ျားတမင်အင်မတန်ညင်းခုန်တာဝါသနာပါညင်းလားအလျှော့ပေးလှက်ပတ်ပြီးလျှောက်ပြောညင်းချို့ရစ်တယ်ခေါ်တော့ဒီပြောလို့ကပြောထိတ်တယ်ဆိုတာဟိုညင်းခုန်ဖို့ပဲနော်ဇနီးတဲ့နဲ့ညင်းခုန်တာလည်းတစ်မျိုးသားသမီးနဲ့ညင်းခုန်တာတစ်မျိုးဆရာသမားနဲ့ညင်းခုန်တာတစ်မျိုးလက်အောင်ငယ်သားနဲ့ညင်းခုန်တာတစ်မျိုးအိမ်ကြီးချင်းနဲ့ညင်းခုန်တာတစ်မျိုးမိတ်ဆွေနဲ့ညင်းခုန်တာတစ်မျိုးဒီအဲ့လိုမျိုးစိတ်ဓာတ်တွေမရှိအောင်ခင်မွန်းတယ်ပေါ့
ဒီချိန်လုံးဒေါသပေါက်ကွဲအော်ဟစ်စူပူတောင်းကြအဲ့လိုညင်းခုန်အဲ့လိုစောတကတဲ့ဒီလိုမျိုးမလုပ်ပါနဲ့တဲ့ခင်မွန်းတဲ့ယောက်ျားတွေမလုပ်ပါနဲ့မလုပ်မယ်တန်ရှင်သောလက်ကိုချီပြီးဆုတောင်းပတနာပြုဆုတောင်းခြင်းမှာစိတ်အားကြီးတဲ့ယောက်ျားဖြစ်ရအမေချို့ယောက်ျားတွေကသူကဆုတောင်းတော့ကာယအင်ဒြေထိခိုက်တယ်များအောင်မိလာတယ်များသောဖြင့်အိမ်ထဲမှာဖျားကြီးကိုဆုတောင်းအမိုးဆုတောင်းအမေကြီးဆုတောင်းအဲဒီလိုမျိုးတွေချို့ယောက်ျားတွေကကောင်းချောင်းတယ်ဆုတောင်းဇီနီးတယ်ဆုတောင်းတယ်အဇီနီးတယ်ဆုတောင်းချောမြဘူးလေယောက်ျားတချို့ဆုတောင်းတာတချို့ယောက်ျားထမင်းစားအောင်ဆုတောင်းဒါကျွန်တော်ဆွေဝသားချင်းတွေမှာရှိတယ်ကျွန်တော်သိတယ်မှာရှိတယ်ထမင်းစားအောင်ဆုတောင်းသူ့တခါမှဆုတောင်းရလို့မရကျန်တဲ့ကိစ္စအကုန်လုပ်တယ်လူဆိုဘုရားရှိခိုးသူ့ဘာမခိုင်းနဲ့တော့မခိုင်းနဲ့မရမခိုင်းအောင်သူကြိုပြောတာတော့မခိုင်းနဲ့သူအကိုင်းစိတ်ဆူပြီးတဲ့တော့မခိုင်းလို့ဘာဖြစ်လဲတကယ်တော့သူရှက်တာလားကြောက်တာလားစိတ်မဝင်စားတာလားဘယ်ကြောက်တော့မတူဘူးပေါ့လေသူဖြစ်စဉ်တွေကတော့ကွာပါပေါ့အဲ့တော့စုမတောင်းတဲ့ယောက်ျားဘာယောက်ျားလဲစုမတောင်းတဲ့ခင်မို့စုမတောင်းမနဲ့ဘာလို့လဲစုမတောင်းမနဲ့မိသားစုကာကွယ်ဆောက်ရှောက်မှာစုမတောင်းမနဲ့မိသားစုကိုလောက်ကကျူးမွေးတာစုမတောင်းမနဲ့ဒီခက်ခဲတဲ့လောကကြီးကိုဖျက်သားမှာလားအိုးခဲရကြီးရဲ့အင်းတော့ဦးစီးရရှိရနေပုံသက်တည်မပြတော့နောက်ကဘယ်လိုလိုက်မလဲစုမတောင်းတဲ့အဖေရှိရင်တော့ဒီသားသမီးတွေစုတောင်းပါမလားဒါစဉ်းစားစရာရှိတယ်နော်တိုင်လာတို့တိုင်လာအဲ့တရားသုံးကြီးဆူတောင်းတယ်အဲ့ချိန်ကတိုင်လာအသက်80ကျော်အဘိုးရွယ်ရောက်သူ့မသားသမီးမြေးတွေအများကြီးရှိတယ်ဝန်ကြီးချုပ်ပါရှားအမ်ပါယာအဲ့ဒါဘာဘူလိုနီးအမ်ပါယာပါရှားအမ်ပါယာဟလာအမ်ပါယာနှစ်ခုဆက်ပြီးတော့ဧကရီ4ရောက်လောက်ကိုမိတာဘလောက်လို့များလဲတိုင်းပြည်120ကိုစီမံခန့်ခွဲတဲ့ဝန်ကြီးချုပ်များစဉ်းစားကြည့်ဘလောက်အလုရှုံကျွန်တော်တို့ကဘာမှလှုပ်ရှုပ်တော့မဟုတ်ပဲဆူတောင်းမှုချိန်မရအောင်ဆူတောင်းမှုချိန်မရအောင်အလုရှုံအချို့အဲ့လိုတွေ့ဘူးတခါလေးကျွန်တော်တို့အဲ့လိုဆုံးတယ်စိတ်မရှိတဲ့ပုံစံနဲ့ဖျက်ချစ်ခိုးတာစောင်းကြီးအောင်ကြီးနဲ့လာထိုင်အရှိန်မဟောနဲ့အရှိန်ဆုမတောင်းနဲ့အဲဒီလိုမျိုးတွေကျွန်တော်ကတခြားမိသားစုငှဲ့တာအဲ့လိုပဲအိမ်တော်ဦးစီးမျိုးဆိုကျွန်တော်ကနောက်တကစကားကိုပြောရှင်ဘယ်လိုယောက်ျားမျိုးလဲဘယ်တော့ကောင်းကြီးဖြစ်ဘူးအဲ့ဒါလေသူဘယ်လောက်လုံနိုင်လဲလုံနိုင်စားမလုံနိုင်ငတ်မှာအဲ့ဒါမျိုးတွေကနော်တွေ့ဘူးလေဒါမှလည်းပြောရလဲလည်းအငင်းပွားမယ်ဆိုတော့ကိုယ်လည်းဒီလိုပဲကြည်နေလိုက်တယ်သဘောထားသိရတာပေါ့ဒါမျိုးတွေရှိဆိုတော့မျိုးယုံကြည်မရှိတဲ့ဒီလိုအိမ်တော်ဦးစီးတွေဒီလိုခင်မွန်းတွေဒီလိုဖခင်တွေရှိသလားစဉ်းစားဒိုင်လာကျွန်တော်ဘာမှအကြောင်းပြချက်ပေးလို့မရဒိုင်လာကိုယ်တိုင်ဒီလောက်ဝန်ကြီးချုပ်တယောက်နေတရက်3ညီဆုတောင်းဒါရှင်းဆုံးဥပမာနားလေနော်နောက်တစ်ချက်ကကျွန်တော်ဗာတွေ့ရလဲဆိုတော့ဒီတိတုနှစ်အငယ်1နှစ်မှာတိတုဩရစာခန်းကြီးနှစ်အငယ်1နှစ်တိတုဩရစာခန်းကြီးနှစ်အငယ်1ပေါ့အငယ်1တခုဆိုရအသက်ကြီးရင်သောယောက်ျားတို့သည်တဲ့တမာတိရှိသောသူတည်ကြည်သောသူဣန္ဒြေဆောင်သောသူယုံကြည်ခြင်းချစ်ခြင်းသီးခံခြင်းနဲ့စိတ်အားထက်သန်သောသူဖြစ်ရမည်ကြောင်းဟောဒါဆိုတာအိမ်တော်ဦးစီးခင်မွန်းတယ်နော်ဒါလူပြိုလေးတို့ပြောတာမဟုတ်အိမ်တော်တဲ့ယောက်ျားတွေအဲ့တော့အိမ်တော်တဲ့အဘိုးဖြစ်လည်းဖြစ်မှာမြေးရနေမယ်တော့ဘိုးမြေးမရသေးတဲ့အိမ်တော်တဲ့တော်ရနေတဲ့ယောက်ျားဖြစ်မယ်အိမ်တော်ကြကတဲ့ယောက်ျားဖြစ်လည်းဖြစ်မယ်အိမ်တော်တဲ့ယောက်ျားဘလို့ဒီဝတ်သူ့ရဲ့လိုက်နာဆောင်းရှောင်းမရဘလို့ပြောလဲဆိုတော့သမာဓိရှိတော်သူသမာဓိဆိုအမြဲတမ်းကျမ်းစာဖတ်ပြီးတော့တမာတရားနဲ့မွေးလို့ပြီးတော့မှနှုတ်ကပတ်တော်သိတဲ့သတိနဲ့
အရာခတ်သိန်းကိုနှုတ်ကပတ်တော်နဲ့ချိန်ထိုးပြီးစဉ်းစားပိုင်းခြားဆုံးဖြတ်တတ်တော်သူဖြစ်ရဒီပြောနှုတ်ကပတ်တော်ကောင်းကောင်းနားလေအဲ့လိုဖြစ်ရမြေတမ်းတတိရှိရမယ်အဲ့တတိကပါလေနှုတ်ကပတ်တော်တမန်တရားနဲ့ညီတဲ့တတိသူတမန်တရားအများကြီးသိရမယ်ပြောတာကျမ်းစာအများကြီးဖတ်ရမယ်ကျမ်းစာအများကြီးနားတော့နော်နောက်တစ်ချက်ကဘာတွေ့ရလဲဆိုတော့တီကြည်တော်သူအင်ရီဆောင်တော်သူဒီတစ်ခုကတော့ဆက်နွယ်အဲ့တော့တီကြီးအဲစကားပြောလေတီကြီးပြောဟာဂရိသစ္စာတီပေါ်တော့ကရှောင်းမလို့နဲ့သူများထိန်သေးရကေးရစရာဘာညာအဲ့ဒီလိုမျိုးမလို့အင်ရီရှိပေါ်တော့ကရတယ်တကားလေအဲ့လိုဟလာကိုယ်ယူကာယအဲ့လိုလောကီဆန်တဲ့ဟာတွေဒါမျိုးတွေရှောင်းမလို့အောင်ဒါခင်မွန်းတယ်သူများယူသေးလေးစားတာလေလူချင်းသေးတယ်သူများယူသေးလေးစားအောင်လည်းမနေဘူးဆိုတော့ဘသူကယူသေးလေးစားမလဲတခုပြောလိုက်တော့မဲငါအိမ်တော်ကြီးငါလုတ်ကြိုက်ရှာဖို့ကြိုးမင်းတယ်မင်းငါ့ကိုမယူသေးဘူးငါ့ကိုမလေးစားဘူးမှန်ပါတယ်ယူသေးလေးစားဆိုတော့တောင်းလို့မရအောင်သူများပေးမှရအဲ့တော့ထိုက်တန်အောင်အသက်ရှင်ဖို့အင်ဒရီရပါနော်အင်ဒရီမရတယ်ဘာမျိုးလဲဆိုကျွန်တော်သိမပြောချင်နော်အင်ဒရီမရတဲ့အလုပ်တွေအများကြီးရှိတယ်ဒီနေ့အပျော်ပါးတွေလောကလိုက်စားတဲ့ဟာအများကြီးရှိတယ်အဲ့ဒါတည်ကြည်ခြင်းမရှိတဲ့အင်ဒရီမရှိတဲ့ခင်မွန်းတဲ့တွေသူ့မြင့်ယုံကြည်သူခရိယန်ခင်မွန်းတဲ့တွေနဲ့ဘာမှမဆိုင်ဘူးအဲ့ဒီကိစ္စတွေကအဲ့ဒီနေရာတွေကအဲ့ဒီထုံးစံတွေကနော်မလုပ်ပါနဲ့ကိုကြည်နေတဲ့ဇနီးတွေရှိတယ်သားသမီးတွေရှိတယ်နော်တခြားနောက်မျိုးဆက်ကကိုပုံသက်တည်ယူနေတာပုံသက်တည်ဖြစ်စေရမယ်နော်နောက်တစ်ချက်တွေ့ရလဲဆိုတော့ယုံကြည်ခြင်းကလည်းအကြည်ရတခုဆိုရင်မိသားစုတို့အမြဲတမ်းယုံကြည်ခြင်းနဲ့ရင်ဆိုင်တတ်ဖို့ကိုယ်တိုင်ဥဆောင်အောင်ဇနီးတဲ့ယုံကြည်ကိုပြန်ပြီးမှီပြီးတော့မလိုက်ပါနဲ့နော်မိမိကနေရာတကာမှာဥဆောင်အိမ်တော်ဦးစီးဆိုတဲ့အတိုင်းပဲနော်အိမ်တော်ဦးစီးဆိုတဲ့အတိုင်းပဲမိသားစုစားဖို့နေရင်မှမကောက်ဝိညာဉ်ရမှာလည်းအမြဲတမ်းဥဆောင်ဥရွက်သွားဖို့လိုတယ်။နောက်ရင်အဲ့ဒါလေးတချို့အိမ်တော်တွေကဘယ်လိုတွေ့ရလဲဆိုတော့ तू ကတော့မိသားစုတော့ချစ်ပါတယ်လှုပ်ကြွေးတယ်ကောင်းကောင်းလှုပ်ကြွေးတယ်ဒါပေမဲ့ဝိညာဉ်ကကြတော့ तू ကအားနည်းတော့ဘာပြောလဲဆိုတော့ဒီလောကလို့လောရတဲ့ဝိညာဉ်တွေသူ့မှာအချိန်မရလို့ तू ကဒီညမှာအားနည်းပါလို့ပြောမယ်ဒါပေမဲ့အဲ့လိုတော့လည်းမရဘူးဗျ तू ကလောကရာမှာလည်းအပြည့်အဝတောင်းရှိသူဝိညာဉ်ရမှာလည်းခင်မွန်းတွေကအားလုံးသူဥဆောင်အောင်မယ်ဒါအဲ့ညမှာလည်းမယုံစီခြင်းနော်ဒါကိုယုံကြည်ခြင်းပြီးချစ်ခြင်းဆက်ချစ်ခြင်းမြတ်တာတော့သူကတိမ်လုံးပေါ်မှာရှိတဲ့သူ့ရဲ့ချစ်ခြင်းမြတ်တာချစ်တတ်သောသူဖြစ်ရမုန်းတတ်သောသူနာကြည့်တတ်သောသူရန်တွေ့တတ်သောသူအေးဒါမျိုးမဖြစ်ဘူးပေါ့ဒါလည်းသတိထားမယ်နော်အဲ့တော့သီးခံခြင်းနဲ့စိတ်အထက်သန်သောသူရခသိန်းကိုသီးခံနိုင်ရမယ်သီးခံတတ်မယ်အထစ်နဲ့ဆိုကျွန်တော်တို့ကတခါလေသီးမခံတတ်ဘူးစိတ်မရှိတတ်ဘူးအဲဒီလိုမျိုးကျွန်တော်တုံ့ပြန်တဲ့အရာတွေရှိတတ်ပါတယ်အဲ့ဒါကျွန်တော်တို့ဒါခွင့်မပေးသင့်ဘူးနော်သီးခံခြင်းစိတ်ရှိခြင်းမှာလည်းကိုကပုံသက်တည်ဖြစ်ရမယ်ကိုမိသားစုအမြဲတမ်းသီးခံအမြဲတမ်းစိတ်ရှိမယ်အရာအမြဲတမ်းချစ်ချင်းမြတ်တာနဲ့ပဲအမြဲတမ်းဒါလွှမ်းခြုံတာပဲဗောလေဒါတွေ့ရမှာနော်နောက်တစ်ချက်ပါတွေ့ရလဲဆိုတော့ပေတရုဩဝါဒစာတိဘေခန်းကြီး3ငယ်9တိဘေခန်းကြီး3ငယ်9မှာတိဘေနော်တိဘေခန်းကြီး3ငယ်9ထိုနည်းတူယောက်ျားတို့ဆွတောင်းခြင်းအမှု၌အစည်းအတားမရှိစေခြင်းကအသက်ရှင်ကြီးကျေးဇူးတော်ကိုဆက်ဆံ၍အမွေခံရသောသူချင်းကဲ့သို့သတိပညာနှင့်လျော့စွာကိုခင်မွန်းနှင့်အတူနေ၍အာနေသောသူကိုပြုသင့်သည့်အတိုင်းသူကိုစောင့်မပြုစုလောတဲ့ခင်မွန်းတွေပြောတာယောက်ျားတို့တဲ့နော်ကိုဆွတောင်းခြင်းအားကြီးရမယ်အဲ့တော့ကိုယ့်ရဲ့ဆွတောင်းခြင်းကိစ္စမှာအစီတအနောက်ရှက်တကူမပါတဲ့ဆွတောင်းခြင်းမဖြစ်ဘူးမိမိအိမ်သူအိမ်သားမိမိဇနီးတဲ့မိမိသားသမီးအပေါ်မှာ
အမြဲတမ်းခုနပြောချစ်ချင်းမေတ္တာနဲ့ညီညွတ်သိမ်မွေးစွာနဲ့ဆက်ဆံတတ်ရမယ်ပေါင်းသင်းတတ်ရမယ်နော်ဒီဟာလေးစောင့်မပြုစုအောင်နော်ဆိုတော့မှားထားတဲ့အချက်တွေ့ရနော်ကဲအဲ့တော့ကျွန်တော်တို့ဒီခင်မွန်းတွေကျွန်တော်တို့ပြန်ပြီးကိုယ့်ကိုပြန်စစ်ဆေးတဲ့အခါမှာကျွန်တော်ငါတို့လိုနေတာတွေရှိတယ်ငါတို့ယော့နေတာတွေရှိတယ်ဒါတကယ်တော့ဒါအများကြီးကြံနေတဲ့ကြမ်းမှတ်ဒီဒါပေမဲ့အဲ့လောက်ဆိုရပါပြီအဲ့လောက်လေးကျွန်တော်တို့လိုက်နာနိုင်ရင်ပဲဒီကောင်းမွန်သောခင်မွန်းစံချိန်မီခင်မွန်းပေါ့လေနော်ဒါဖြစ်မှာပေါ့နော်အဲ့တော့ခင်မွန်းတယ်လို့ပြောတဲ့အခါမှာ तू ကတပည့်နဲ့ဘာဖြစ်နေလဲဆိုတော့သမက်ဖြစ်နေနော်သမက်ဖြစ်နေခင်မွန်းတယ်လို့ပြောတဲ့အခါမှာ तू ကသမက်တောင်နဲ့သူ့မှာခုနပြောတဲ့သူ့ဇနီးရဲ့မိဘတွေရှိလောကစကားပြောတဲ့ယောက်ခမယောက်ကတိယောက်ခမရှိမှာအဲ့ဒီပုံမှာဘယ်လိုသဘောထားလဲသမက်ကောင်းလို့ရဲ့ကျင့်ထုံးနေတာသွားရမယ်ယောက်ခမတွေအပေါ်မှာမကောင်းကြံနဲ့မကောင်းမြင်နဲ့မကောင်းတွေးတဲ့စေနာမရှိတဲ့ဟာမျိုးမဖြစ်ဖို့တော်တော်ရေးကြည့်ပါတယ်တော်တော်ရေးကြည့်ပါနော်ဒါကျွန်တော်ဒါသမက်တယောက်ဖြစ်ရတာပေါ့ဖြစ်တယ်ကမှအဲ့တော့ကျွန်တော်အမြဲသတိထားတယ်ဘာလို့တနေ့ကျွန်တော်ကသမက်ရကျွန်တော်ကတစုံတယောက်ရဲ့ရောက်ကတိကျွန်တော်ဖြစ်အောင်ပါအဲ့ကြကိုချင်းစာတာနော်အဲ့တော့ဒါသူ့အလှည့်နဲ့သူလာမှာအောင်သမက်ကောင်းဖြစ်မှာပဲဒါသမက်ကောင်းကိုရပါလေကိုယ်ကသမက်ကောင်းတော့မဖြစ်ပဲနဲ့သမက်ကောင်းလူကျင်လို့ရမလားဟုတ်တယ်မကိုကလေးကြကိုသိတတ်တယ်နော်အဲ့လိုမျိုးတကူအောင်မဆံမှုကြီးကြီးအဲ့တော့ဒါဝိတ်ဟာသူ့ရဲ့ရှောလူမင်းရဲ့သူရောက်ခမှာပဲသူပရသောအိမ်တော်ကြတာရှောလူမင်းရဲ့သမီးမင်းသမီးနဲ့အိမ်တော်ကြတာဒါပေမဲ့သူတို့အိမ်တော်ကိုယ်ကဖြစ်သွားတယ်အဲ့တော့ဒီသူရောက်ခမှာလည်းဖြစ်တဲ့ရှောလူမင်းကနောက်ပိုင်းကျသူတို့ကကိုယ်ကားတွေဖြစ်တဲ့ခါကျသူ့လိုက်တတ်သူကပြန်တတ်ဖို့အခွင့်အရေးရပါတယ်နှစ်ကြိမ်ရသူတက်လိုက်ရင်သူရှင်မြတမ်းဖြစ်မှာဒါပေမဲ့အဲ့ဒါဖျားသခင်လူချင်းတဲ့ပုံစံမဟုတ်ဘူးဖျားသခင်လည်းသူ့ကိုစမ်းကြည့်တယ်ဒီလိုဖြတ်လန်းနေသွားမလားဆိုသူမလုပ်ဘူးသူမလုပ်ဖျားသခင်ပြင်ဆင်ပေးတဲ့ဒါသမက်တယောက်အနေနဲ့သူ့ဘက်ကသူယောက်ကမယောက်ကတိပေါ်မှာသူကောင်းတဲ့စိတ်ထားပါတယ်ထားတယ်နော်ဒါမို့ဖျားသခင်သူစိတ်လုံးနှစ်သက်တယ်အဲ့လိုလည်းတွေ့ရတာပေါ့နော်အဲ့တော့နောက်တစ်ချက်ကျွန်တော်ဗာတွေ့ရလဲဆိုတော့ခင်မုန်းဆိုတာတယောက်ခမယောက်ကတိတည်းဖြစ်အောင်ပါဖြစ်တဲ့ခါမှာမိမိရဲ့ချွေးမတွေသမက်တွေအပေါ်မှာဘယ်လိုသဘောထားမလဲဒါကအာနန္ဒဧဝနှစ်ယောက်မို့တယောက်တည်းဖြစ်တယ်ပြောတော့ကိုသားနဲ့ပတ်သက်လိုက်ရင်သူကကိုသမီးပဲကိုသမီးနဲ့ပတ်သက်လိုက်ရင်သူကကိုသားပဲဒါမို့ကျွန်တော်ပြောတယ်in law မရှိဘူးအဲ့တော့ in love နဲ့သွားတော့မှာနော်အမို့တကယ်ကြီးကြောက်ကသမီးပဲ၄ယောက်မွေးတယ်တကယ်ကြောက်ကသမီးပဲ၄ယောက်မွေးတော့သူကသားရမလားနဲ့မွေးလာသမီး၄ယောက်ဖြစ်တော့သူနောက်တယောက်လည်းသမီးပဲထပ်လိုက်ဒုက္ခပဲဆိုသူတော်ပြီဆိုရက်လိုက်တယ်သမီး၄ယောက်လည်းရက်သွားအဲ့သူသားလူကျင်တာဒါနဲ့ကျွန်တော်စကားပြောတဲ့အခါမှာသူဇနီးတွေကနေဝမ်းကနေမွေးတဲ့သားမရပြီမဲ့သမီးအဖြစ်သူတို့သား၄ယောက်ထက်ရအောင်မှာဒါဘုရားသခင်ပြင်ဆင်ပေးတဲ့သားတွေပေါ့လေဆိုတော့အဲ့သားလို့မမြင်ဘူးလားသမက်လားကျွန်တော်သမက်လို့မြင်ကျွန်တော်သားလို့ပဲပြောတာသမက်တို့ချွေးမလားဆိုချွေးဆိုတာသုတ်ပြင်စင်တယ်သူတို့ပြောသွေးရဆိုအဲ့သုံးလုံးတွေကျွန်တော်တို့သိဒီမှာနားလည်အောင်ပဲပြောတာဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ဝိညာဉ်ရေးအထဲမှာတကယ်သွားပြီဆိုရင်ဒီတမန်တရားနဲ့သွားရင်
တာတော့ရှိသမီးတော့ထိုက်ရမယ်သမီးတော့ရှိတာတော့ထိုက်ရမယ်ဒါပဲဖျားသခင်ပြင်ဆင်ပေးတာဒါတစ်စိမ့်မဟုတ်ကျွန်တော်ဒီလိုနားလေရနော်ဆိုတမဲတယောက်နေနဲ့ဘယ်လိုပြင်ဆင်မလဲယောက်ကလေးယောက်ခမမှာစိတ်ကောင်းထားဖို့ယောက်ခမအနေနဲ့ဆိုရင်တမဲချွေးမပုံမှာဘယ်လိုမြင်မလဲအဲကျွန်တော်ယာကုပ်အကြောင်းလေ့လာတော့မှတ်မိလားယာကုပ်အကြောင်းလေ့လာတော့ယာကုပ်ရဲ့ယောက်ကမနော်ယောက်ကတိဖြစ်တယ်လာပန်သူဦးလေးလေးဖြစ်ပါတယ်ဦးလေးလေးတော့ပါမယ်ယောက်ကတိလေးဖြစ်တာပေါ့အဲ့ဒီကမှာယာကုပ်ပေါ်မှာသူလောက်တာမတရားဘူးသူကဒီယာကုပ်ရခေလောက်ချစ်တယ်ပြောတော့ပေးစားမယ်9ကျော်ခံတကယ်ပေးစားတော့400ကိုအရင်ပေးစားတယ်ရခေလထပ်လို့ချင်းနောက်ထပ်9ဆို14နှစ်ဆိုတော့ဒီလာပန်ကြီးကိုကျွန်တော်စဉ်းစားကျွန်တော်မမြင်ဘူးပါဘူးဒီလူကိုဒါပေမဲ့ကျွန်တော်ဒီမြင်အောင်ကြည့်တဲ့စိတ်ထဲမှာဘယ်လိုပုံစံလဲဒီလူကနှာခေါင်းကဘယ်လိုလဲမျက်လုံးကစပင်ကဘယ်လိုလဲကျွန်တော်တော်တော်သူ့ကိုတော်ကြည့်မြအောင်အဲ့ဘိုးတော့လာပန်ဆိုလို့သမီးကိုသူရောင်းစားတာလားသမီးရောင်းစားတာသမီးကိုသူကဘယ်လိုသူပေါ့အလဲလဲလုပ်တာမင်းကြောက်ခံသမီးပေးမယ်ဆိုတော့ဒီသမီးကိုသူကရောင်းစားလို့ဖြစ်အဲ့မှာသမီးညောင်လုံးစိတ်နာသွားတယ်နောက်တော့ဖျားသခင်ယာကုပ်ကောင်းကြီးပေးတဲ့ခါသူ့သိုးတွေစိတ်တွေအကွက်အပြောက်တွေပဲအများကြီးမွေးတဲ့ခါကျတော့ तू ကရှုံးပြီအခါကျတော့သူတို့တွေမျက်နှာတွေကမကောင်းတကယ်တော့သမီးရဲ့အကျိုးစီးပွားပဲသူမြေးတွေပဲအဲ့တော့စိတ်နာမရှိဘူးမျက်နှာပြက်ပြီးတော့မလို့တော့မှဖြစ်ယာကုပ်ကသူ့ဇနီးတွေသူပြောတယ်အေးမင်းတို့ဖေနဲ့မင်းအကူတွေကတော့မျက်နှာတွေ့လားတဲ့ငါတို့တိတ်ခဲပဲမရှိဘူးနော်ဒါမစ္စည်းစိတ်ပွားနေပြီမုဒိတာမပွားနိုင်ဘူးအဲ့လိုဖြစ်နေတယ်ဆိုသူကဟုတ်တယ်တဲ့သူကလည်းသိတယ်လင့်မယ်တဲ့ပြန်မယ်လိုက်မယ်တဲ့ရှင်းတော့လိုက်မယ်တဲ့ခန္ဓာပြီးပြန်မယ်ဆိုတော့ဒီဟာရန်နေခန္ဓာကိုမိုင်4အောင်သွားမယ်လိုက်မယ်ထားခဲ့ပြီကိုရီထားခဲ့ဆိုတော့အဲ့လိုဖြစ်သွားနော်အဲ့တော့ထွက်သွားတော့အတင်းလိုက်တာ9ရက်ခရီးကိုမှီအောင်လိုက်တာဒေါသတကြီးနဲ့လိုက်တာဘာလို့မလို့လဲမသိဘူးဒါပေမဲ့ညကြီးရောက်တော့ယာကုပ်နဲ့မတွေ့ခင်မှာဖျားစီညတဲ့သတိပေးလိုက်ယာကုပ်မထိနဲ့တော့ကောင်းမကောင်းမပြောနဲ့သတိပေးလိုက်တော့လန့်သွားဟာမပြောရင်တော့မဆိုယာကုပ်သူတခုလုံးမဲ့သဘောဆိုဘယ်လိုရောက်ခမှမျိုးလဲမစင်စားဖျားသခင်ကမကြိုက်ဘူးအဲ့ဒါနော်အဲ့တော့ဒါကြီးလဲကျွန်တော်တို့နော်ခင်မိုးတယောက်အနေနဲ့ဖြစ်စီတမဲတယောက်အနေနဲ့ဖြစ်စီယောက်ျီးတယောက်အနေနဲ့ဖြစ်စီခုမှအမျိုးမျိုးတွေ့ရကြောမယ်ရင်ဆန်းမယ်ကိုနဲ့ဖျားနဲ့အမြဲတမ်းဖျားရှိမှအမြဲတမ်းအပြစ်ကင်းပါစေသစ္စာရှိပါစေစိတ်လုံးကောင်းပါစေမှန်ပါစေနော်ကလင်ကြီးမလုံးနဲ့မကောက်ကြည့်မစင်းနဲ့ဒီဟာလာမကောင်းတဲ့စိတ်မထားနဲ့နော်အဲ့တော့ဒါလေးနည်းနည်းပြောင်းပြောမယ်နော်နည်းနည်းလေးအချိန်လေးနည်းနည်းလေးဒီဥစ္စာအဲ့ဒီဥပမာတစ်ခုရှေးတော်ပေါင်းကြီးပြောနေဥပမာတစ်ခုကြော်ရသဘောကျလူတော့ကတနေ့တော့ဟလာအိမ်တော်သေးပါလမ်းလျှောက်သွားအဲ့တောင်းလေးမှာအိမ်လေးမှာအတုပါပေါ့ခေါင်းကနှလုံးဆို2ယောက်တောင်သေးတာအဲ့လူကအဲ့မှာခုံနဲ့ထိုင်နေဘေးမှာခွေးကြီးတကောင်ကျိုးနေချီတာဟိုကအမျိုးသားကြီးတန်းစီနေတယ်ဖြေပါလေစိတ်ဝင်စားအဲ့နဲ့သွားကြည့်သွားဆက်စုတော့သွားမေးဘာဖြစ်တာလဲဘလို့ဖြစ်တာကြည့်လိုက်တော့ကောင်းတော့မှအမျိုးသမီး2ယောက်တယောက်ကအသေးကြီးတယောက်အသက်ငယ်ငယ်နော်ဒါတကယ်တော့ဒါဟိုပါဟာသပုံမြင်လေးပါတကယ်မဟုတ်ပါဘူးသူတို့လှုပ်ချပြီးရေးတာအဲ့နဲ့သွားထိုင်နေတဲ့လူကတော့အိမ်ရှင်ဖြစ်မှာပေါ့ဟာဘလို့ဖြစ်တာလဲ2ယောက်တော့ဟုတ်တယ်ဗျာတဲ့ဒီဘက်ကတက်ငယ်ပြီးတော့ကျွန်တော်ဇနီးဗျာတဲ့အသက်ကြီးတော့ကျွန်တော်ရောက်ခမအောင်ဟေးဘလို့ဖြစ်တာလဲဟုတ်တယ်ဗျာ2ယောက်လုံးတစ်ချိန်နဲ့တည်သွားတာတဲ့ဟာလားဘာဖြစ်လို့လဲဘာဖြစ်ရမှာလဲဗျာတဲ့ဒီကခွေးကြီးကြိုက်တတ်လိုက်တာတဲ့ဟာဟောဆိုးပါလေစိတ်ကောင်းကြတယ်ဒါဒီတော့ခက်တီဒီပဲနော်တိတ်ဝမ်းနေတဲ့ပုံလည်းမပေါ်ခက်တီအော်အေးထွက်သွားခဏနေမပြစဉ်းစားမိပြန်လှည့်
Dane sgamsare. Kimya koi khana ngalu yam. Mấy mà này yêu có màu cái ta để khui khi mà khui khả năng lòng ngao ra bỏ hay là đấy tốt đáng gì lại bảo đấy tốt đáng gì lại sự ní này yêu có màu cái ta để khui ngao gì này yêu giá đi đáng gì là tôi nhá đi mà là xây ra là tì gì nào là ha TV là ra là để khui chi à anh khá nắc khá mà lấy này lấy về cha là một thiên lý cha thì vậy anh aro là tụi Sira lý này gì dễ lý này sa hôm qua rồi cái món này sinh ý đều suy sinh thì vật à đi chạy truy sa ngay sinh ý sa mấy cái sa anh này tụi này cha này rồi mì này rồi sinh ý để cái món vào tụi lão phải khai cha tụi sinh ý tụi bao nhiêu này tụi truy này là chỉ ra con ra thì xin cho chúng nó con truy vu đã gì luôn biết với truy để bao nhiêu cái món này ta đi ra mà qua mình tiêu mình nam lấy vào đi ra mà arche luôn biết rồi cái đó rồi biết ngáp biết mà qua aku ai lưu chú ra đấy mấy mà đấy ta nào chú ra đấy gì mấy mà xí đấy ai lưu vậy đấy tụi xí sinh thì truy mấy mà tiền đó đấy aku đeo lấy tụi bao mình tụi truy này mà mình tiền tụi nó đeo thay dầu mà đấy là con truy này là màu bù đấy so hata dân là này ấy là cái gì đó là rồi mình biết gì đấy mình học đi học mà đi suy nam xí tây gì chứ na ta belu khi mua miêu này belu tâm ấy miêu này họ cho nó sinh ra gì làm ăn lu học cái thi miêu cho nó biết được là nó thế đi cái lý định nghe chỉ đấy spy kids rồi lúc này cứ biến đi à tôi đi chỉ nó cũng đấy miền này là cha này so đi mà đi anh vợ tôi anh đã tu bố vợ là lấy ra vợ so tao mới biết được à anh đã số phận này rồi số nó rồi cái đấy trong làm gì ora cái cái đấy làm gì là tụi mình mà mình ha biết là này rồi Allah đi chăng ora biết là này lưu là tem nhá là tây là biết là mình này phi chúng mà mình này phiêu xia hồi tây đó phải đuổi luôn là ở bao nhiêu đài sao đã tây ở đó là bao lâu tây ở đó thì cái gì thì cái gì cũng đúng không biểu thì cái phim mà biểu hạt tát tất lâu rồi ấy thì lúc giờ là niệm nhái gì sao đuổi à sao cho nó khuyên anh nào mà nó đam mê đi chuyện này làm gì vậy đam mê đi làm cái gì no cái trong đó là in love chỉ chim như thế này bao giờ neo một tiêu đấy chứ tụi mình vào cô mình vào nó kia tu sửa nó mà vô này vào đi nó rồi cái món này rồi yeah tao nó tao solo tao gì sao lúc hay nào mua bảo cho nó rồi lấy nào chừng đó mẹ biết quan gì đấy giờ thì xin bien video đấy à bộ phim xem bộ đi lúc này nó giờ mà đi lúc xem mới mà phải làm mới mà biểu à nó đi chơi đấy xem tao biểu lên tây mà tệ nó đi lúc xem mới cho ta tất cả phim xem bộ mình nếu phải cho sinh ý đấy rồi ta mi rồi mi ba rồi đi trong này cho nó biểu mà nó cho nó đã cho nên tông ta trả nào cả mình ta rồi nó đi healthy family phía bộ nó happy family thì cái của phía cái bốn đồng đi xa mình ta giúp của cho nó mình ta giúp đi tất cả đi alo mấy cái món dân yêu bị bảo ta thì yêu học đi học mà tao mới đi chơi mà alo vài mi rồi lúc đó đó tai phía alo rồi nên nhì đấy tất cả đi phía bộ cho nó phía mi phía sinh à nó cái cho nó sụt down nhà mình ta giúp đi cho sụt down nhà rồi nó mình ta giúp đi COVID-19 yoga phía này mình ta giúp đi xí đấy mình ta giúp là có đến mình ta giúp mà sống chung đó là xí đấy nháวันnày vô cao mà này đó chỗ đấy tôi đâu có hiểu mà này đó rồi cho nó nhưng mà này ngày tôi lại nhảy sụt đó mấy này nó chỉ cái gì chăm aiวันnày thì mình ta giúp đi volunteer đi pride đó mà đi tôi đi mình ta giúp đi đó nó đó luna đi lại cũng nhá này đó luna đi nhá này rồi mới sửa volunteer đi
နော်ဒါကျမိုက်ဝန်ထမ်းတွေလည်းတော်လေးပင်ပန်းကုန်ပြီနော်သူတို့ဒီပြိုလဲမှစိုးရတယ်ဘာလို့သူတို့နေရာကျွန်တော်တောင်းဝင်လို့မကျွန်တော်မလုပ်တတ်ဘူးသူတို့ပဲလုပ်တတ်တာသူတို့လုံးနိုင်မှသူတို့စိတ်ထိခိုက်အောင်သူတို့ကိုကာယအားနေအောင်မဖြစ်သင့်ဘူးသူတို့ကြောင့်အားပေးရမယ်ဆုတောင်းပေးရမယ်ကောင်းကြီးပေးရမေတ္တာပို့ရမယ်ပေါ့နော်ဒါဒီအဲ့တော့ဒီယောဂကြီးကဆူကြီးထဲမှာလူတွေဆက်လက်ရှင်သန်နိုင်ဖို့ပေါ့ရမ်းရေးကြည့်ပါနော်ဆုတောင်းရအောင်ဖဗျာဒီနေ့ကျွန်တော်တို့ခရိယန်အိမ်တော်မိသားစုတွေမိမိသားစုအခန်းကဏ္ဍနေရာပြန်လဲဆင်ခြင်အောင်မြင်ရမယ်ယတ္တပတ်ဖြစ်တယ်နှုတ်ကပတ်တော်နဲ့ပြန်ချိန်ထိုးပြီးသက်တာကိုပြန်ပြီးတော့ပြင်ဆင်ဖို့ဖြစ်ပါတယ်ယနေ့မိသားစုတွေအားလုံးတို့ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့နှုတ်ကပတ်တော်ခံယူနေရှိတဲ့မိသားစုတွေအပြင်ကျန်တဲ့မြန်မာပြည်အနှံ့ကမ္ဘာအနှံ့မှာရှိတဲ့ခရိယန်မိသားစုတွေနှုတ်ကပတ်တော်နဲ့ညီသောဖျားအလိုတော်နဲ့ညီသောအိမ်တော်မိသားစုဝင်တွေဖြစ်ပါမိကြောင်းအားလုံးကိုပြန်လဲပြင်ဆင်ပြီးကျမ်းမာသောဝမ်းမြောက်ပျော်ရွှင်သောဘုန်းတော်ထင်ရှားသောအိမ်တော်များဖြစ်စေတော်မူပါဖဖျားယခုအလားဒုက္ခဆင်းရဲရောက်နေတဲ့အိမ်တော်မိသားစုတွေရှိပါတယ်ချိုမိသားစုလည်းယောဂကုဆက်ခံရတာကွာရတင်းဝင်ရတာမိသားစုတွေဆုံးရှုံးသွားတာလက်ရှိပဲနော်တချို့ကဆေးရုံမှာတချို့ကအိမ်ပြန်ရောက်တယ်အဲ့လိုမျိုးတွေလည်းရှိပါတယ်ဖဖျားမဆာပါနော်မိသားစုကြားမှာဒီလိုဆုံးရှုံးရတော့ဝမ်းနေကြည်ကွဲရတာတွေနော်မဖြစ်ဖို့မဆာပါကာကွယ်ဆောက်ရှောက်ပေးပါမိသားစုရှိရဲ့ယောဂဖြစ်တဲ့လူပြန်ပြီးကျန်းမာလာစေဖို့မိသားစုတွေပြန်ဆုံရဖို့အတွက်ဆုတောင်းပါတယ်ဖဖျားနိုင်ငံတော်ကြီးကဲတွေဖြစ်တဲ့နိုင်ငံတော်သမ္မတကြီးနိုင်ငံတော်တာမင်ခံပုဂ္ဂိုလ်ကာကွယ်သူချုပ်မှစစီမံအုပ်ချုပ်တဲ့လွတ်တော်နော်ပြည်တော်စုတိုင်းနဲ့ပြည်နယ်အစိုးရဝန်ကြီးချုပ်မှစဝန်ကြီးတွေအားလုံးရက်ွယ်မြို့နယ်ရက်ွယ်ရာမှုဆယ်မှုထိပေါ်အားလုံးဝိုင်းဝန်းလှုပ်ဆောင်တာအဲ့တော့ဒါကိုဗစ် -19 နဲ့ပတ်သက်ပြီးဝိုင်းလှုပ်ဆောင်တာဒါလုံခြုံရေးပြည်သူရဲတွေမိသက်တွေချက်ချင်းကြီးရမီရဖားတွေစေနာဝန်ထမ်းတွေပရိုက်တာဝန်ထမ်းတွေအကုန်ပါပါတယ်ကျမကြီးဝန်ထမ်းတွေပညာသည်တွေနော်ပြီးအလူရှင်မိသားစုတွေအားလုံးကျမ်းမရှိဖို့နေထိုင်ကောင်းမယောကကုဆက်မခံရဘူးစိတ်တမကြဘူးသူတို့ဒုက္ခပင်ပန်းတာကိုခံနိုင်ဖို့တခါတည်းအပြည့်ပြောတာခံရပါတယ်သူတို့ကောင်းအောင်မအိတ်ကောင်းအောင်မစားတာလည်းပါပါတယ်အဲ့တော့သူတို့တွေကျမ်းမာကိုဆုတောင်းပါတယ်သူတို့မိသားစုတော့ခွင့်နေရတာပါသူတို့တွေနော်ဒါမိသားစုနဲ့ကောင်းမှုပြန်လဲပေါင်းစည်းနိုင်ဖို့ကောမဆာပါဒါဝဒီသေဆုံးမှုတွေရပ်တန့်သွားဖို့ကုသမှုတွေရပ်တန့်သွားဖို့ဆုတောင်းပါတယ်မြတ်ပြီးချမ်းပါမြတ်ပြီးချမ်းသာဖို့မြတ်ပြီးဘေးမဲ့လုံခြုံဖို့အဲ့တော့ဆေးရုံမှာရှိတဲ့ COVID-19 လူနာတွေနော်ယောဂပြင်းထန်အောင်မပြင်းထန်အောင်ကွာရတင်းဝင်နေသူတွေအားလုံးပေါ့ကျမ်းမှာရှိဖို့အစဉ်ပြေဖို့နေနိုင်ကောင်းဖို့အများဆုံးဆေးရုံဆင်းနိုင်ဖို့ပေါ့ကုသမှုတွေထိရောက်မှုကောင်းကြီးပေးပါအတူတူယောဂတွေတွင်းလူနာပြည်လူနာမဆာစိတ်ကျမ်းမှာဆေးရုံမှာရှိတဲ့သူအားလုံးပေါ့နော်မိသားစုတွေအားလုံးကျမ်းမှာဝဆင်ပြေသူဆေးဝါးတွေဆေးသုံးပစ္စည်းတွေမပြတ်လတ်ဖို့အားလုံးစုံလင်ရှိဖို့နေရာတိုင်းမှာလည်းပဋိပက္ခတွေမရှိဖို့အေးချမ်းရှိဖို့ရေကောက်ပွဲနောက်ဆက်တွဲနော်ဆက်သွားမယ်လုပ်ငန်းစဉ်တွေအားလုံးရှိုးရှိကောင်းမလုံးနိုင်မှုမှာစာနာရိတ်ခါတွေလူသုံးကုန်ပစ္စည်းတွေနော်နေရာအနှံ့နေစွန်ပြားတိပေါ့ခက်ခဲတဲ့နေရာအထိရောက်ရှိဖို့ကုန်စည်တို့မတက်ဖို့ဆုတောင်းပါတယ်ဖိလစ်ပင်းမှာကြီးကျယ်မိုးရီရောမုန်တိုင်းကြောင့်လူဒုက္ခရောက်တာလည်းတွေ့နေရတယ်မိသားစုတွေဒုက္ခရောက်တယ်ဆုတောင်းပါတယ်သူတို့တွေဘုရှင်မဆာပါလီမုန်တိုင်းတန်ဖြစ်စေကိုဗစ် -19 တန်ဖြစ်စေနမှုခေါ်မရတဲ့တန်ဖြစ်စေကဘာရဲ့မခံမိသားစုတွေအားလုံးကိုရချစ်ပါတယ်လူသားတွေပါကိုရနှမျိုးပြီးသူတို့မဆာကဝဲဆောက်ရှောက်ဝါစောကျွေးဖို့ကျောင်းရုံထိတ်လန့်တုံလုံးနဲ့ခလေးသူငယ်တွေတွေ့လဲသတိရဆူတောင်းပါတယ်ခလေးတွေအကျမ်းဖက်မခံရဖို့မိသားစုအိမ်တွင်အကျမ်းဖက်မှုတွေလဲနော်ရက်တတ်သွားဖို့ကိုရောမဆာဖို့ဆူတောင်းပါတယ်ဖဖျားအဲ့တော့ဒီနေ့စဉ်လုံကွမ်းကိုဝင်နေရတဲ့လူတွေရှိပါတယ်မဖြစ်မနေသွားရတာပါသူတို့နောက်မှာမိသားစုရှိတယ်အိမ်ကိုသူတို့ပြန်ရမှာဒါမှသူတို့ယောဂကုဆက်ခံရရင်အိမ်ပြန်မိသားစုပါကူးသွားမယ်ဒုက္ခရောက်မယ်ဒါကြောင့်မလို့နေ့စဉ်လုပ်ငန်းကိုဝင်ရတဲ့သူတွေပေါ့နေရာပုံစံအမျိုးမျိုးရှိပါတယ်သွားနေရပါအခုကြည့်မယ်ဆိုလမ်းပေါ်မှာဘတ်စကားမှာလူတွေအပြည့်ပဲသွားနေရတယ်ဈေးထဲမှာကုန်တိုက်တွေမှာလုပ်ငန်းခွင်မှာရှိပါတယ်အဲ့တော့ဒါတွေလည်းဘလို့မှရှောင်လွှဲလို့မရပါဘူးဒီလောက်ရတာသွားရတာတောင်းအဲ့မှာကုသမှုတွေမဖြစ်ဘူးပေါ့
ဒါမှပြန်လာကမိသားစုကိုမကူးဆက်ပါဒါကြောင့်မလို့ဒီကူးဆက်မှုရပ်တန့်ဖို့တည်ဆုံမှုရပ်တန့်ဖို့ဆူတောင်းပါတယ်ကာကွယ်ဆေးတွေပေါ်တာလည်းပြောပါတယ်ဒါပေမဲ့သူများနိုင်ငံတွေမှာသူတို့တွေအရင်ထိုးမှာပေါ့သူတို့တွေထိုးပြီးမှကိုရမှာပေါ့အဲ့တော့ကိုကလေးကဘယ်တော့ရမလဲအဲ့တော့တန်း8000လောက်ရှိတာကြီးကနှလုံးထိုးရမယ်ဆိုတန်း16000ဆိုတော့စဉ်းစားကြည့်တယ်ဘယ်လိုစိတ်မလဲဘယ်လိုထုတ်မလဲဘယ်လောက်ကြာမလဲကျွန်တော်လည်းမသိဘူးအဲ့တော့ဒီကြားထဲမှာပဲဘယ်လိုကိုရောမစားမလဲကိုရောဘယ်လိုပြင်ဆင်ပေးမလဲနော်ကိုရောမစားပါကိုရောဉာဏ်ပညာပေးပါနော်မြန်မာပြည်မှာလေဒါစီမံခန့်ခွဲတဲ့သူတို့လည်းကိုရှင်ကောင်းမွန်တဲ့ဉာဏ်ပညာအကြံဉာဏ်တွေပေးပြီးသူတို့စီမံကိန်းတွေချအနည်းပြောတွေချမှတ်ပြီးတော့ထီအောင်မှုရှိဖို့အလုပ်ဖြစ်ဖို့ပဲဆုတောင်းပါတယ်အိမ်မှာနေရတဲ့သူတွေလည်းနော်ဒါတည့်ဒီနေ့ရက်တွေကိုအေးအေးချမ်းချမ်းညီသက်စွာစိတ်တောက်တရှိဖို့စိတ်ထဲမှာအေးချမ်းမှုနေ့ရက်တွေကိုတည့်ပြီးတည့်ကြော်ဖြတ်နိုင်မှုမဆပါလူငယ်တွေခရီးတွေလည်း online နဲ့စာသင်နေရပါတယ်ဒါလည်းကောင်းနားလည်ဖို့နော်ပြီးသူတို့အချိန်မပုတ်ပဲနဲ့ဒီနှစ်တွေကိုသူတို့အတန်းတက်နိုင်ဖို့ပေါ့ဒါရဖို့တွေ့လေတက်တော်မှာထည့်ပါတယ်ဒီလိုချိန်မျိုးမှာစာဝန်ကြီးခက်ခဲတဲ့သူတွေဝါစောစားရဖို့နော်ဒါစားတော့မပြတ်လက်ဖို့မငတ်ဖို့ပေါ့လေဆွတ်တောင်းပါတယ်အဲ့တော့နိုင်ငံတော်ကလည်းဒါထောက်ပံ့ပါတယ်ငွေကြေးနဲ့ထောက်ပံ့ပါတယ်ရတဲ့လူရမရတဲ့လူမရနဲ့တော်တော်လေးပွက်လို့ရိုက်ပါတယ်အဲ့တော့ရတဲ့ရတဲ့လူများအားလုံးရစီဖို့လဲကိုရောမစားပါလက်တော်တော်မှာအနန္တပါလေဟာဗျာအဲ့တော့ကျွန်တော်တို့ဒါတည့်ပြီးတဲ့ကြော်ဖြတ်လာတာနော်အဲ့တော့ဒီနေ့ကိုရောပို့ဆောင်ပြန်တယ်ကျေးဇူးတင်တယ်မနေ့ဖြေလဲကိုရောပို့ဆောင်ပါမနေ့ဖြေလဲထပ်မံကာကွယ်ဆောက်ရှောက်ပေးပါအဲ့တော့ဒီနေ့တာနော်နေ့ချက်ပေးမယ်လို့ဆိုတော့အကြောင်းစိုးစံမရှိပဲအိပ်ပျော်ခွင့်ပဲမနေ့ဖြေနေ့တင်မှာကောင်းဖို့ဝမ်းသာစရာကောင်းတဲ့သတင်းများကြားရမယ်လို့ယုံကြည်မျှော်လင့်၍ထောက်ဖြိုင်းတင်တို့ကောင်းကြီးပြီးတော့မယ်ဆောင်းမကြည့်ရှိတော့မစေတော့ဒါပေမဲ့တင်တို့မျက်နာတော်လင်းကိုလှည့်ပြီးဂယုဏကျေးဇူးပြုတော်မှာစေတော့ဒါပေမဲ့တင်တို့မျှော်ကြည့်၍ချမ်းသာပေးတော်မှာစေတော့တောမတလုံးတော်တွေဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဘုရားတို့ထာတော်မှာချစ်ချင်းမေတ္တာတရံယူနာလူချမ်းမီနာညီသက်ချင်းနှစ်သိမ့်မှုနေ့အတူတက်ကိုဖြစ်စီတတ်သောဘေးဥပအကောင်းသောအမှုရာအနိဋ္ဌံရှိသမျှနဲ့ COVID-19 virus ကူးစက်ခြင်းရှိသမျှမှာကင်းလွတ်၍နေ့စဉ်သက်တာဝကရထာတော်မှာဘေးမဲ့လုံသောဝါသာစားပြီးငြိမ်းချမ်းသောကြော်ဖြတ်သောအခွင့်ကောင်းကြီးမင်္ဂလာသည်ယနေ့ကျွန်တော်တို့နဲ့ဆက်ဆက်ပတ်သက်လက်နှုတ်ဘရခေါင်းနဲ့ရှိတော်မိသားစုဝင်အားလုံးနဲ့အတူနေရာတိုင်းမှာရှိတဲ့မိသားစုဝင်အားလုံးပုံမှာခုချိန်မှာစာပေတည်တမန်သာဝီကျွယ်ဝစွာတည်ရှိပါစေသောအာမင်ကဲအားလုံးကျေးဇူးတင်တယ် See you tomorrow နေ့ပြန်တွေ့မယ်